ားလုံးပဲမင်္ဂလာပါကျွန်တော်တို့အိမ်တော်မှာပုံမှန် press briefing လုပ်တဲ့ဟာဒီကြားထဲမှာတော့ကျွန်တော်တို့ဟိုပြည်တွင်းခီးစဉ်တွေရှိတယ်နောက်အစည်းအဝေးတွေနဲ့ကျွန်တော်တို့ဒီနေ့ကြမှာဟိုလုပ်ဖြစ်တဲ့အတွက်အားလုံးလည်းတောင်းပန်ပါအဲ့တော့ဒီကြားကာလမှာပေါ့နော်ကျွန်တော်တို့ briefing လုပ်ဖြစ်တဲ့ကြားကာလမှာမနေ့ကဆိုရင်ကျွန်တော်ငင်းကြိုင်းနဲ့ပတ်သက်လို့နိုင်ငံတော်ရဲ့အတိုင်ပင်ပုဂ္ဂိုလ် NRPC ဥက္ကဋ္ဌကိုမွန်ပြည်သက်ပါတီခေါင်းဆောင်တက်တွေလာပြီးတွေ့ပါတယ်အဓိကကတော့ကျွန်တော်တို့မွန်ပြည်သက်ပါတီကပါတီညီလာခံလှုပ်လိုက်တယ်လှုပ်လိုက်တဲ့အချိန်မှာခေါင်းဆောင်မှုအပြောင်းအလဲတွေဖြစ်သွားတယ်အဲ့တော့မွန်ပြည်သက်ပါတီဥက္ကဋ္ဌကဆရာနိုင်ရသာဖြစ်လာတယ်ဟိုကျွန်တော်တို့ဟိုအရင်ဥက္ကဋ္ဌဖြစ်တဲ့နိုင်ထောမွန်ကတော့ကျွန်တော်ဂေါ်လူးဆောင်ဥက္ကဋ္ဌနဲ့ဆက်ပြီးတော့ရှိတယ်ပေါ့နော်အဲ့တော့ခေါင်းဆောင်အချိန်ကြောင်ဖြစ်သွားတဲ့အချိန်မှာငင်းကြိုင်းနဲ့ပတ်သက်လို့သူတို့ရဲ့ commitment ကိုကျွန်တော်တို့နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တိုင်းလာပြီးပြောကြတာဖြစ်ပါတယ်။အဲဒီဆွေးနွေးတဲ့ချက်တွေလည်းကျွန်တော်တို့ဟို state council ကရောကျွန်တော်တို့ NRPC ရောသတင်းထုတ်ပြန်တာပြီးဖြစ်ပေါ်တယ်။နောက်ချက်ကတော့ကျွန်တော်တို့ဒီကြားကာလမှာကောနော်အလူတွေကြားမှာဝေဖန်မှုပြောကြားနေတဲ့ကျွန်တော်တို့ motor ရင်တင်သွင်းခွင့်ကိစ္စဖြစ်ပါတယ်။အကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့မူလရည်ရွယ်ချက်ကတော့ဘာလဲဆိုတော့အငိမ့်စားသွားတော့မယ်ကျွန်တော်တို့နိုင်ငံဝန်ထမ်းတွေပေါ့နော်နိုင်ငံဝန်ထမ်းတွေပြင်ဆင်သွားကန်ဒီဟိုဝန်ထမ်းတွေပေါ့အထူးသဖြင့်သူတို့ကိုရည်ရွယ်ပြီးတော့ကျွန်တော်တို့ဟိုဆောင်ရွက်ဖို့စတင်တာဖြစ်ပါတယ်သို့တော်လည်းပဲလောလောဆယ်အခုဟိုစီဝါကူတန်းဟိုထုတ်ပြန်တဲ့ဟာတွေပေါ့နော်ကျွန်တော်တို့ Facebook မှာလည်းတက်လာတယ်မီဒီယာတွေမှာလည်းရေးကြတယ်ပေါ့ဒီကိစ္စရည်နဲ့ပတ်သက်လို့ဟိုလောလောဆယ်ကျွန်တော်တို့ပြောနိုင်တာကတော့ဒီမော်တော်ယာဉ်တင်သွင်းခွင့်နဲ့ပတ်သက်လို့အော်ဆိုင်ငံထားဆိုင်ငံထားဖို့ကျွန်တော်တို့ညွှန်ကြားထားပြီးဖြစ်ပါတယ်စီးပွားကူတန်းနေတဲ့ဒီကိစ္စကိုဆိုင်ငံထားဖို့ပြီးရင်ကျွန်တော်တို့လူကြီးတွေပြန်ပြီးတော့တုံးတက်နေပါတုံးတက်ပြီးတော့မှဟိုအသင့်လျော်ဆုံးဖြစ်တဲ့ဆုံးအနေသာဘယ်လိုရမလဲဆိုတော့ဒါတော့ကျွန်တော်တို့မသိသေးဘူးပေါ့နော်လောလောဆယ်တော့ဒီနိုင်ငံဝန်ထမ်းတွေပြည်သူဝန်ထမ်းတွေမော်တော်ယာဉ်တင်သွင်းခွင့်နဲ့ပတ်သက်လို့ဆိုင်ငံထားပါတယ်နောက်ချက်ကတော့ကျွန်တော်တို့ဒီကာလမှာထူးခြားချက်အနေနဲ့ကျွန်တော်တို့လွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင် ICDO ရဲ့final report ပေါ့နော်ဒီသက်စင်ငန်းစာကိုကျွန်တော်တို့ဇန်နဝါရီလ20ရက်နေ့မှာနိုင်ငံတော်သမ္မတထံကိုတင်ပြခဲ့ပါတယ်တင်ပြတဲ့ချိန်နဲ့တပြိုင်တည်းကျွန်တော်တို့နိုင်ငံတော်သမ္မတအနေနဲ့ဒီ ICO report အပြည့်အစုံကိုဤတော်စုရှင်းနေကြုံနဲ့ဟိုကျွန်တော်တို့တက်မလို့ပေါ့နော်ကာကွယ်ရေးဦးစီးချုပ်စီကိုကျွန်တော်ပို့ထားပြီးဖြစ်ပါတယ်ပို့ပြီးတော့ကျွန်တော်တို့ဇန်နဝါရီလ21ရက်နေ့မှာနိုင်ငံတော်သမ္မတရုံးကဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ညင်ညာချက်တွေထုတ်ထားပါတယ်အားလုံးသိပြီးဖြစ်ပါတယ်အဲ့ဒီ20ရက်နေ့မှာပဲကျွန်တော်တို့ကကကြီးနဲ့ရှင်းနေကြုံကြုံကိုကျွန်တော်တို့ညွှန်ကြားချက်ထုတ်ပြန်ခဲ့ပါတယ်။နောက်တစ်ဆက်တည်းမှာပဲဒီဇန်နဝါရီလ21ရက်နေ့မှာ ICO report မှာပါတဲ့အချင်းချုပ်အစီငန်းစာချင်းချုပ်ပေါ့နော် executive summary ဟိုသမ္မတရုံးကနေထုတ်ပြန်ပါတယ်။နောက်တစ်ဆက်သေးပေါ့နော်ဇန်နဝါရီလ21ရက်နေ့မှာပဲစီဝူချုပ်ရုံးကဒီကိစ္စနဲ့ပတ်သက်လို့တက်မတော်ကနေစုံစမ်းစစ်ဆေးဆောင်ရွက်သွားမယ့်အကြောင်းပေါ့နော်ညင်ညာချက်ထုတ်ပြန်ပါတယ်။ဇန်နဝါရီလ22ရက်နေ့မှာ22ရက်နေ့မှာတော့ကျွန်တော်တို့ရှင်းနေကြုံရောက်ရနေပြီးတော့ဒီကိစ္စနဲ့တပတ်သက်လို့စုံစမ်းစစ်ဆေးမှုတွေဆောင်ရွက်ဖို့ပေါ့နော်နောက်တရားစွဲဆိုခြင်းတွေဆောင်ရွက်ဖို့ကြေညာချက်ထုတ်ပြန်ပါတော့နောက်ကျွန်တော်တို့ဇန်နဝါရီလ24ရက်နေ့ပေါ့နော်24ရက်နေ့မှာတော့ကျွန်တော်တို့ဒီ ICO report ကိုအခြေခံပြီးတော့ရာဇဝတ်မှုဆိုင်ရာစုံစမ်းစစ်ဆေးခြင်းနဲ့တရားစွဲဆိုခြင်းများဆောင်ရွက်ရေးဖွဲ့စည်းခဲ့ပါတယ်ဒီဟာကတော့ဒီ ICO report မှာတွေ့ရှိချက်တွေပေါ့နော်အဲ့တွေ့ရှိချက်တွေပေါ်မှာစုံစမ်းစစ်ဆေးမယ်နောက်တရားဥပဒေနဲ့ညီတရားစွဲဆိုရေးဆောင်ရွက်ဖို့အဲ့မှာတော့ပြည်အောင်စုရှင်းနေချုပ်ကဥက္ကဋ္ဌဖြစ်ဆောင်ရွက်ပါတယ်နောက်ဒုတိယရှင်းနေချုပ်ကဒုဥက္ကဋ္ဌဖြစ်ဆောင်ရွက်ပါတယ်အဖွဲ့ဝင်တွေအဖြစ်ကျွန်တော်တို့စီဥပဒေချုပ်တမတော်ဘက်ကပါပါတယ်ပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးပါပါတယ်ပြည်အောင်စုစိုးရအဖွဲ့ရုံးဝန်ကြီးဌာနဒုတိယဝန်ကြီးပါပါတယ်နောက်လူကယ်ပြန်ဒုတိယဝန်ကြီးနောက်လာဝကညွန်ချုပ်နောက်ဒုတိယရဲချုပ်နှစ်ပေါ့နောက်ပြည်ထောင်စုရှင်းနေချုပ်ချုပ်ကတရားစွဲနဲ့အမှုလိုက်ဦးစီးဌာနကညွန်ချုပ်အတွင်းမှုအနေနဲ့ပါဝင်ပါတယ်ဒီနေရာတွေကတော့သူတို့ရဲ့လုပ်ငန်းတာဝန်တွေကတော့ဒီအစည်းအငမ်းသားမှာ ICO အစည်းအငမ်းသားမှာပါတဲ့ရခိုင်ပြည်နယ်အတွင်းမှာဖြစ်ပွားခဲ့တဲ့ဖြစ်ပဏိပကဖြစ်စဉ်ကာလအတွင်းမှာအာဆာဖွဲ့ဝင်တွေသူတို့နဲ့လူထုပူးပေါင်းပါဝင်သူတွေကိုစုံစမ်းဖော်ထုတ်ပြီးတော့ဥပဒေနဲ့ညီတရားစွဲဆိုရေးဆောင်ရွက်ဖို့နောက်ဒုတိယချက်ကတော့အစည်းအငမ်းသားပါရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ပြည်ပခဖြစ်စဉ်ကာလအတွင်းမှာရာဇဝတ်မှုကျူးလွန်ခဲ့တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေကိုစုံစမ်းဖော်ထုတ်ဥပဒေနဲ့ညီရေးယူတရားစွဲဆိုရေးဆောင်ရွက်ဖို့နောက်တတိယချက်ကတော့အစည်းအငမ်းသားမှာပါတဲ့ရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ပြည်ပခဖြစ်စဉ်ကာလအတွင်းမှာဖြစ်ပွားခဲ့တဲ့အမှုဖြစ်စဉ်များမှာအယက်သားတွေကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကိုလည်း
Songjang Porto be Uri and Nitia Sweso is Samapo. Now, number Lecha Garo, Sakamine, Yawaima, she the Lumu Taiwan Alongani, Tidagam, Tia Sweso, Tangamu, Pishin be name, Tinley or Nilani Bawin, Tia Yaya, Pishin Samam and Nilani Yashibo, Luadalo Samapo. Now, Namanga Chagaro, Namanangane, Kayoni, Pishime, Bubyang Kala, Tiamna Tamun, the sign along as in the Luadalo season Samapo. Now, number Chow Chagaro, Namo Tamaraga, sing as an Salian Biro, a chop beer at the Tawani, turns on Woods of Biro, deep wet, Puzigabar. Now, General Island, the same Iron Nimara, General Tamarajonga Nibiro, the ICO Europe, and now said to have chissing, Sadonguna Padade, a Jason General Tokyo Gabba. Now, ဟိုနောက်ဆက်ရှင်းရမှာတော့ကျွန်တော်တို့နောက်ဆုံးဝူဟန်ဗိုင်းရပ်စ်ပေါ့နော်အဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဝူဟန်ကိုရိုနာဗိုင်းရပ်စ်ကိုခေါ်ပါတယ်2020ဇန်နဝါရီလ9ရက်နေ့မှာဒီဗိုင်းရပ်ကိုတရုတ်နိုင်ငံတရုတ်ပြည်သူသမ္မတနိုင်ငံကစပြီးတော့ဒီပြုတ်ခဲ့ပါဒီလိုဒီပြုတ်ခဲ့နောက်မှာတော့ကျွန်တော်တို့ဟိုကျန်းမာရေးဝန်ကြီးဌာနကျန်တဲ့ဟိုလေဆိပ်ပေါ့နော်အထူးသဖြ
နောက်တစ်ခုကတော့နေဇက်ကိတ်တွေမှာလဲဒီလိုအဝင်ထွက်တွေပေါ့နော်ဒီဒီအရာတွေကိုလဲစကရင်လောက်ပြီးစစ်ဆေးမှုတွေစတင်လှုပ်ဆောင်ခဲ့ပါတယ်နောက်ကျွန်တော်တို့ဇန်နဝါရီလ22ရက်နေ့မှာပေါ့ဘုရားထောင်မြို့နယ်မှာအဲဒီဘုရားထောင်ဟိုတယ်မှာတည်ခိုနေတဲ့တရုတ်နိုင်ငံသား19ဦးရှိပါတယ်ဒီ19ဦးကနေပြီးတော့ဝူဟန်ကိုရောက်ဖူးတဲ့တရုတ်နိုင်ငံသူအမျိုးသမီးတစ်ယောက်ကဖြားတာဟောရံပြီးတော့ရန်ကုန်ပြည်သူစီရင်ညီမှာစစ်ကူတောင်းခံယူတယ်ခံယူတော့သူ့ကိုကျွန်တော်တို့ဟိုကျမရေဝန်ကြီးဌာနအလေးထားပြီးစစ်ပါတယ်စစ်တဲ့အခါမှာဝူဟန်ဗိုင်းတာမဟုတ်ပဲနဲ့ရိုးရိုးအဖျားဖြစ်တာဖြစ်တာကိုအတည်ပြုသိရှိရတယ်ပြီးတော့ဇန်နဝါရီလကျွန်တော်တို့20ရက်နေ့သူတို့ကရန်ကုန်လေစိတ်ကနေတရုတ်နိုင်ငံနံပူလေစိတ်ကိုပြန်ပြီးတော့ထွက်ခွာသွားပါတယ်နောက်ဇန်နဝါရီလ26ရက်နေ့ပေါ့နော်ဖြစ်စဉ်ကတော့လွယ်ကျယ်မြို့ဖြစ်ပါတယ်လွယ်ကျယ်မြို့နှစ်ရက်ခွဲမှာရှိတဲ့ဝူဟန်ပြည်နယ်မှာအလုလုပြီးတော့ဇန်နဝါရီလ17ရက်နေ့မှာပြန်ရောက်နေတဲ့ကျွန်တော်တို့မြန်မာနိုင်ငံသားပေါ့နော်မြန်မာနိုင်ငံသားပြန်ရောက်နေတယ်လို့ကျွန်တော်သတင်းကြားပါတယ်သတင်းကြားတော့ဒီဇန်နဝါရီလ26ရက်နေ့မှာပဲလွယ်ကျယ်မှာသွားပြီးတော့စစ်ပါတယ်စစ်တဲ့ခါမှာလဲသူကတော့အဖျားလည်းမရှိဘူးကျန်တဲ့အပူချိန်တွေလည်းရောဂါလက္ခဏာတွေလည်းမရှိဘူးပေါ့နော်နောက်ကျမကြီးကောင်းမွန်တယ်ဆိုတာကျွန်တော်တို့သိတယ်သိပေမဲ့လို့သူဒီဒီလက်တလောကာလမှာဝူဟန်ပြန်လာတာဖြစ်တဲ့အတွက်သူ့ကိုကွာရန်တင်းနေနဲ့အိမ်ပြေမထွက်ဘဲနဲ့နှစ်ပတ်ပေါ့နော်14ရက်တိတိအိမ်ထဲမှာပဲနေဖို့အဲ့ဒါကိုလည်းကျွန်တော်တို့ under watch စောင့်ကြည့်နေတဲ့အနေထားဖြစ်ပါတယ်။နောက်မူဆယ်မြို့ဖြစ်စဉ်ပေါ့နော်28ရက်နေ့ဇန်နဝါရီလ28ရက်နေ့မှာအဲ့တော့မနေ့9:45မှာမြန်မာတရုတ်နိုင်ငံဝင်ပေါက်ထွက်ပေါက်ပေါ့အစင်ပြူတော်နန်းတော်ခိုက်ကနေပြီးတော့ရွှေလီကနေပြီးတော့မူဆယ်ကိုပြန်ပြီးတော့ဝင်ရောက်လာတဲ့မြန်မာနိုင်ငံကဟိုအမျိုးသမီးတူပေါ့နော်သူ့ကိုကျွန်တော်တို့က screen လုပ်တဲ့အချိန်မှာသူ့ရဲ့ကိုယ်ပူချိန်က38ဒီဂရီစင်တီဂရိတ်ကျော်လွန်ပြီးတော့39.1ဒီဂရီစင်တီဂရိတ်ဖြစ်နေတဲ့အတွက်မူဆယ်ပြည်သူစေုံကြီးကိုပို့ပါတယ်ပို့ပြီးတော့စမ်းသပ်စစ်ဆေးတဲ့အခါမှာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါပေါ်မတွေ့ရဘူးရိုးရိုးဖျားလာတယ်ဆိုတာသိရပါတယ်နောက်စတုဒ္ဒဖြစ်စဉ်ကတော့ကျွန်တော်တို့နေပြည်တော်ပုပ္ပတိရိမြို့နယ်ရောက်ပါတယ်အဲ့ဒါကတော့ကျွန်တော်ဇန်နဝါရီလ28ရက်နေ့မှာသူသတင်းရပါတယ်သတင်းရတာတရုတ်နိုင်ငံချေကောင်မြို့မှာပြန်သွားလုပ်နေတယ်သူကဖြားပြီးတော့ပြန်လာတယ်ပေါ့နော်ပြန်လာတဲ့အတွက်ပုပ္ပတိတိဂရင်300ဆေးရုံမှာစေဝါကုသနေရဆိုတော့သိရတဲ့အတွက်ကျွန်တော်တို့ပူပေါင်းဖွဲ့နဲ့ဆက်ပါတယ်သူကမူဆန်မျိုးကနေပြီးတော့ဟိုခီးတဲ့ရင်နဲ့လိုက်ပါပြီးတော့အိမ်ရောက်တဲ့ချိန်မှာဖြားတယ်ဖြားတော့မတက်တာတဲ့အတွက်ဆေးရုံတက်တယ်ဆေးရုံတက်တော့သူ့ကိုတီးတန့်ဆောင်မှာထားပြီးတော့စေဝါကုသနေပါတယ်ရိုးရိုးအဖျားလို့သိရှိရပါတယ်လောလောဆယ်အဖျားယောဂါရိုးရိုးအဖျားယောဂါကုသဆယ်ဖြစ်ပါတယ်နောက်နံပါတ်5ဖြစ်စဉ်ကတော့ကျွန်တော်တို့မိထီလာမြို့နယ်ဖြစ်ပါတယ်ကျွန်တော်တို့ဇန်နဝါရီလ30ရက်နေ့မိထီလာပြင်သာကြည့်အောင်ဒါလည်းတချို့လည်း Facebook မှာတက်နေပါပြီသူကတရုတ်နိုင်ငံမှာသွားပြီးတော့လှုပ်လှုပ်တယ်ဇန်နဝါရီလ1ရက်မှာပြန်လာတယ်ပြန်လာတော့သူကချောင်းဆိုးတယ်ဖြားနာတယ်အဲ့တော့သူ့ကိုတမန်ရိုက်ပြီးတော့မိထီလာဆေးရုံမှာပြတဲ့အခါမှာအဆုတ်နာလို့ဖြစ်နေတယ်ပေါ့နော်အဆုတ်နာဆိုတော့ကျွန်တော်တို့ကိုရိုနာဗိုင်းရပ်စ်လို့တန်လျာရှိတဲ့အတွက်မန်လေးဆေးရုံကြီးမှာတိဒံခမ်းမှာဆောင်းဆိုင်နေတဲ့အချိန်မှာသူကတက်ဆိုင်ရတဲ့စီနဲ့ထွက်ပြေးသွားတယ်ပေါ့နော်ထွက်ပြေးသွားတဲ့အတွက်သူ့ကိုလိုက်လံခေါ်ဆောင်ပြီးတော့မေတီလာဆေးရုံအထူးကြက်မက်ဆောင်မှာဟိုပို့ဆောင်ကုသလည်းရှိပါတယ်လောလောဆယ်တော့ဒီသူကတော့အဆုတ်ဟိုအဆုတ်မှာအနာဖြစ်တယ်ပေါ့နော်အဲ့တော့ကိုရိုနာရှိမရှိဆ
没面见那些，没面被不太可怕。那，叫那你 U.S. 干嘛面？我忙出嘛。啊，那你球迷那里嘛，有搞过一段没生意，俺那里把人家把我烧你的都低下来不行。哎，那个那个老大明啊，哎，蓝牛街路标比抢五秒的嘛。那哎嘛，苗子米龙安搞不的，乌烧米龙没生意搞的。哎，那说话开那好么？哎，那里低级嘛的怎么样？那哎，那里吃吧。那这个啊，嘛我潘安嘛我是。跟别人拍嘛，唐古呀，古在巧古那个，那么前面那一年呀，可能三阿个的面对呢，古呀叫我，面古一家古呀叫我对吧？来个面，对面咯，哦，大路阿姐也对呢，我对面咯，对吧？那老师来古那天个，来他妈的，东在西屋，都路地下看呢，路还没有被打嘞，被打完咯，那老师来古那家咯，大家龙阿边收落来着，收落来的钱嘛，哎，地下阿那边那个。娃娃弟弟，完了，第二个一家那三楼、东三楼快有味了，边幺三年了，漂亮。然后俺那边在味了，对吧？你味了吗？哪味了？人家新的么来留着怎么样？啊，那不了，那个那大明啊，那个那怎么着呢？哦，六楼，大家大个他那里啥里不玩的？咱们人人心里就叫不变冷么？俺那的苦吧呀，那种的苦里边，大西里边啊，到南康的百年米一家，古色东一家叫呢，阿干一家东三叫。地大安尼安那边尼啊，对面咯可会有个幺三尼家来，俺那边在边都待在待那看嘛。那个老子们那用啊，你那组的个，实际上也比不，属于了比你少啊，用家吧里面，用家里面嘞，把这库房里面都为用啊，那些嘞，哎嘛，哦，都罗标罗了嘛，晒油灯呢都啥物事，都罗那些比你晒啥嘞，那比你少呀个，对面咯，包括个龙安县的个，像下边的龙安县的个，美国的个，你的狗比咯，太有幺三嘞不？俺那边在比咯，那个老子们那用我来点哪嘞？大明啊，几嘞沙田那嘞，他妈那几嘞沙埔那嘞，啊，一帮嘞，你帮嘞，你那是假的，不对，有点不好吧？啊，那那不对，比如嘞，都是人家新的话的老的，啥那跑路不对吧？拉路他吧？啊，那那不对，比对不对不？对人嘞，不能够稍微别没来说的，啊，对就罢了。哦，正如 case 这块钱哦，慢慢没有喏。啊。慢慢没到 D case 呀，咯，正如你等一下等 case 里批的对，哦，正如都他妈那光纤细吧嘞，那来塞问你他那细吧嘞，那退伍的呀。阿罗牛，你那边老的说，因比当初说话朋友，你他那西巴的，出来欧洲又是他那西巴的，这边没工呢，这边没工阿罗，阿罗地单单价不高喏，但阿罗哦 ，case 就批批多，像阿罗 issue 说像木瓦拉说像表露下，多多哦，像阿罗老尼达阿罗木拉，你搬新的木拉搬新的这边北部喏，他给罗边北部开开西的说，因电流的腰肌不喏，北部到底木好电流的米啥北部。题目话啦，差他吧，一代没录过，一代没录不出来咯。第二文章咯，单加录下吧，喏。那普通话没讲么？没声的哦。哎，那底下八文三文的，单名人用加了咯，就那录还没习惯哦。哎，那没声的哦，别别做东西样子，出的别大文西大个，比方说一个外国文先批吧嘞。哎，马声比方说，就那如啊，老外家呢，出来欧洲有自己那个，不往上面吧嘞，没声的嘞，都是高油比如低下吧嘞，出的别。阿罗苗，八万八千亩的系列作业，今儿比当初一个外国没辛苦，单价来嘛。啊，好，接着的嘛。接着的嘛，兄弟。啊，怎么阿尔菲亚吧，得死亡嘛先。啊，我他妈没空的过啊，今那啥东西呢啊 ？ICJ 差别没差别个呀？的，所以的不让我他妈落地价没地啊，对吧不？所以的没宝嘛，所以把个不落来拿上月来，哪里把他妈都地价买去。就是说，哎 ，ICJ 啊 ，professional 没下吧？喏，差没比人孬嘛咯。那个家伙问你他那个爹问，就是说 statement 偷他吧嘞。哎 ，statement 嘛，就是说漏掉漏他来讲，就是说破表他吧嘞。毕竟喏，哎 ，ICJ 也哎，那个家伙问你他那也拿手摆嘛。ICJ 也 professional 没下的，就是说那个我给伢是因为时间没时间了，得苦吧喏。那我这个就是说要钱没要钱，啥的皮包喏。他人家这三年没起步走着 ICJ。是哎哎，我拉嘛怕吧嘞，阿拉有那种白嘛怕不要他吧嘞，阿拉都不他，阿拉爹问抽烟他必须吧嘞，人家问你他那我吃对面抽他吧，好。OK， 所以的 ICJ 差没来这的嘉宾美丽的哥，多来啦，对，他妈某爹用阿那种笔袋，差没钱没表米抄啦，对，先看啥电表不手表，没别他来办的呀，对呀嘞。
So my mom back up. When I be a daughter, I told you, and then some of my daddy pay check was happy. Oh, sound your push him a little. Oh, general. I just said, Bianchi, no, Bianchi, eh? Come here, I got chowchet down there. I see they are legit char. Charlie, I never better do that, but look, oh, you, David, she there, but look, you don't charlie, so I let general. Oh, legit over, no? You don't do any Jordan Sui. Now, we don't see any young PS Tata Dirao. Now, I quit my father, Yonjamujo Chai. Now, Ure, Jambe, Ujordano, Sakawa, and General Yumi and Najama, and Havare. Teacher Hane Patalibono. You are no General Etamale, Jotavare. Jotare Zuraga, General Nangama, General Sai, Loma Machine. Machine at the Maricus Locore, the Abu Uzi, and Echimaro, Yamaga, Nangoname. And I let her Jotavi Chide. So the professional mention and better lo Lila Ma Lila Jayan Rabu Tiame Han and Better Lule Emma Legend of Jara Ishiba. I may do the Tari go below long lay below respond long lay or General Top of Yoya Mishibu. Bajam is or Dikesaga General Shiba. Professor Shivas to Professor Zimmerman, you know. So don't general time in Yami or Sound of Shiba, Tila with Joloya. So, the gallery, my bagane, I see Jenna Kunabio, Lubu Bounce, and Mumishi, Damo, Anne, so Emuya Udia, Blue Pietan Island, Lonjo, he can see by Yautan Island. No, General Bioraga Kuna Biore Migonema, but General O Taga O Lodon Lady Question. General Bioraga, General Time in Middle Lome, Paloma, Paloma, General Jim Bio. Baja Mabiole, so General Biore, Suya, they were Biore or Mutibido, the Ayoga O Pisanari Sheet, can be a better Pisanari Sheet. เออแล้วนี่เราตรีทาไปโอเคแล้วนอกตะคู่ก็บ่เนาะที่ยะคันมีเหมี่ยวปายงาจีวาริမျိုးเนี่ยမျိုးเนี่ยတွေမှာကြန့်ရှိနေရတဲ့ဒီရိုဟင်ဂျာတွေနဲ့ပတ်သက်ပြီးတော့ အဲ့ဒါကျွန်တော်တို့အဲ့ဒီအရှုကိုသိချာမသိလို့ဘောနော်သိချာမသိတဲ့အတွက်သိချာလဲဟိုကျွန်တော်တို့ရှင်းလင်းထားတယ်ပရိုဖက်ရှင်နယ်မေရှာချတဲ့လေး၆ချက်တောင်းတယ်၆ချက်ထဲမှာချတာ၄ချက်ရှိတယ်သူ ဒုတိယချက်ဘာလဲဟိုပထမချက်ကဘာလဲဆိုဒါတွေကတော့ဂျန်နိုဆိုက်မြောက်တယ်ဆိုပြီးတော့ပြောထားတဲ့ဟာတွေဖြစ်တယ်အဲ့ဒါကိုပရီဗန့်လုပ်ရမယ်လို့ပြောထားတာဖြစ်တယ်အဲ့ဒါကကွန်မရှင်ရဲ့အာတီကယ်3ကိုအတိအကျအာတီကယ်3တိုင်းပဲချတာဖြစ်တယ်ဂမ်ဘီယာတောင်းတဲ့ဟာအတိုင်းမချဘူးနောက်အိုင်ပရိုဖက်ရှင်နယ်မက်ရှာနံပါတ်1ကလည်းဒီဟာတွေကိုလုပ်ရင်အပြစ်ပေးရမယ်ဆိုပြီးတော့ပြောတဲ့
convention ya article 3 ဖြစ်ပါတယ်။အဲ့တော့ convention ရဲ့ article 2 convention ရဲ့ article 3ကိုအတိအကျတိုင်းကျွန်တော်တို့နိုင်ငံကဒီစာချုပ်ကိုဝင်ကြတဲ့အတိုင်းလိုက်နာဆောင်ရွက်ပါမယ်ဆိုတော့ကတိကဝတ်ပြုတော့အတည်ပြုပြီးတော့လက်မှတ်ထိုးအတည်ပြုလုပ်ထားတဲ့အချက်ကိုပဲပြန်သုံးတာဖြစ်တယ်။သုံးတာဖြစ်တယ်။နောက် ICJR ချတဲ့တတိယအချက်ပေါ့နော်။တတိယအချက်ကဘာလဲဆိုတော့တတိကံထောက်ထားတယ်ဟိုမဖြတ်စည်းဖို့ပေါ့နော်။ဒါကလည်းကျွန်တော်တို့ဒီလိုမျိုးအမှုတွေပါဖြစ်ပြီးဆိုရင်ဟိုကျွန်တော်တို့စီပါလဲ panel code ရှိပါတယ်အဲ့မှာလဲ201ပေါ့နော်အဲ့မှာလဲကျွန်တော်တို့ဒီတွင်းမှာလဲဥပဒေပြဋ္ဌာန်းထားတယ်နိုင်ငံတကာဒါ practice လဲဖြစ်တယ်ပေါ့နော်အဲ့အချက်ကိုထည့်သွင်းထားတယ် now နံပါတ်4ချက်က4လပေါ့နော်ပထမဆုံး4လပြည့်တဲ့အချိန်မှာကျွန်တော်တို့ report တင်ရမယ် now ပိုင်း6လတစ်ချိန်တင်ရမယ်ဆိုတဲ့အချက်အချက်ကလဲဟိုကျွန်တော်တို့နိုင်ငံကနေပြီးတော့ဘာတွေလုပ်တယ်ကျွန်တော်စိုက်မမြောက်ဘူးဆိုတာနည်းနည်းလေးအထောက်အကူဖြစ်စေနိုင်တဲ့နေသားဖြစ်တယ် now တမိုင်းချောင်းပြန်ကြည့်ရင်ICJ မှာကျွန်တော်တို့ရုရှားနဲ့ဂျော်ဂျီယာနဲ့အဲ့လိုအမှုဖြစ်တယ်ဖြစ်တော့ရုရှားကိုလည်းဒီလိုမျိုး obligation ဟို report တင်ဖို့လုပ်တယ်အဲ့တော့ report obligation ကရုရှားလို့ပေါ့နော်လုံခြုံရေးကောင်စီမှာပါမင်းနဲ့ member ဖြစ်တယ်ပါမင်းနဲ့ member ဖြစ်တယ်နောက်ဗီဒီယိုပုတ်ပေါ့နော်ကင်ထားတဲ့နိုင်ငံဖြစ်တယ်ဒီလိုနိုင်ငံလည်းဒီလို report လုပ်တဲ့ဟို professional measure ချကြရတာတွေ့ရတယ်ပေါ့နော်တွေ့ရတော့ဒီအချက်တွေနဲ့ပတ်သက်လို့တော့ဘာမလို့အောင်ဘာမလို့အောင်ဆိုတာကအဒီကအချက်တင်တဲ့နေ့ကအဒီကအချက်တင်တဲ့နေ့ကကျွန်တော်တို့နိုင်ငံလက်မှတ်ထိုးထားတဲ့အတည်ပြုထားတဲ့ redefine လုပ်ထားတဲ့ article 2နဲ့3ကိုပဲပြန်ချတာဖြစ်တဲ့အတွက်ကျွန်တော်တို့ထူးပြီးတော့
ဟိုလိုက်နာစရာမဟုတ်ဘူးဘူလာကြတဲ့အတိုင်းလိုက်နာမယ်လို့ပြောထားတဲ့အချက်တွေဖြစ်တယ်နောက်ချက်ကကျွန်တော်တို့ပြောနေတာကကျွန်တော်တို့နိုင်ငံမှာကျွန်တော်စိုက်မရှိဘူးအဲ့တော့အခုဟိုနောင်လဲရှိမှာမဟုတ်ဘူးဘူလာကြတဲ့အတိုင်းကျွန်တော်တို့လွတ်တော်မှာဒီ genocide convention ကိုလက်မှတ်ထိုးကြတဲ့အတိုင်းလွတ်တော်မှာအဲ့လိုရှင်းခဲ့တာဖြစ်တယ်အဲ့ဒီတိုင်းပဲကျွန်တော်တို့ဒီတိုင်းလဲအခုလက်ရှိမှာလဲကျွန်တော်ဒီတိုင်းပဲရှင်းနေတာဖြစ်တယ်ဥပမာကျွန်တော်တို့နိုင်ငံတော်တိုင်ဝမ်ဘုတ်ကို ICJ မှာသွားပြီးရှင်းတဲ့အချိန်မှာလဲ genocide ဆိုတာကလုံးဝဒီဂရီအယမ်းမြင့်တဲ့ကိစ္စဖြစ်တယ်ဆိုတာမဖြစ်မဟုတ်ဘူးဆိုတာလဲပြောထားပြီးသားဖြစ်တယ်ပေါ့နော် So နောက်တစ်ခုကဒီ ICJ စုံပြတ်ချက်မှာသူကဒီချွင်းချက်မရှိသဘောတူတယ်ဆိုပြီးတော့စုစုပေါင်းဒီ18ရောင်လုံးပေါ့နော်ဒီထိုင်တဲ့သူအကုန်လုံးကနေပြီးတော့တညီတညွတ်တည်းစုံပြတ်ခဲ့တာမျိုးတွေ့ရတယ်ဆိုတော့ဒီမှာဆိုရင်မြန်မာဘက်ကနေပြီးတော့ငှားထားတဲ့တရားသူကြီးကလည်းဒါကိုဟိုသဘောတူခဲ့တယ်ဆိုတာမျိုးတညီတညွတ်တယ်ဆိုတော့အဲ့ပေါ်မှာမြန်မာဘက်ကငှားထားတဲ့တရားသူကြီးကလည်းဒီကိစ္စပေါ်မှာဒီလိုသဘောတူခဲ့တဲ့အပေါ်မှာရောဟိုဘယ်လိုမြင်လဲနောက်ဘယ်လိုဟိုနိုင်ငံတော်ဒီအစိုးရအနေနဲ့ဆိုဘယ်လိုခံစားရလဲပေါ့ဟုတ်လေအဓိကကကျွန်တော်တို့နိုင်ငံလိုက်နာမယ်ဆိုတော့လက်မှတ်ထိုးထားတဲ့ article 2နဲ့3ကိုပြန်ချရတယ်။ပြီးရင်ကျွန်တော်တို့ပြည်တွင်းမှာလည်းတသက်တကံပြည်စီမဖြောက်ဖြစ်ရဆိုတဲ့ဥပဒေရှိတယ်။အလားတူပဲအမှုကျင်ဆိုင်ရင် international pride တွေရ legal pride တွေရဒါတွေလိုရတဲ့ထုံးစံရှိတယ်။ဒီ3ချက်နောက်ဆုံးတစ်ချက်က report လုပ်မှာဆိုတော့ convention ဟာတွေပြန်ထည့်တဲ့အပေါ်မှာဒီတရားသူကြီးတွေကဘယ်လိုကန့်ကွက်မလဲ။ genocide convention ရအချက်ကိုထည့်တယ်။ Gambia တောင်းတဲ့အတိုင်းမထည့်ဘူး။အဲ့တော့ convention ကိုဒီနိုင်ငံကလိုက်နာပါမယ်စာချုပ်ဝင်ထားတာ။ဒီနိုင်ငံကလိုက်နာမယ်ဆိုတဲ့ဟာကိုလိုက်နာပါလို့ပြန်ပြောတာဥပမာပြောရင်ကျွန်တော်ကဒီမှာရက်နေတယ်ကဲဥစော်တွေဒီမှာရက်ဆိုတော့ပြောတာပဲအဲ့တိုင်းပဲဥပမာတော့အဲ့တော့ဒီတရားသူကြီးတွေကလည်း integrity ရှိတယ် legally ပေါ့နော်တို့တို့ကလည်းစင်ကျင်သုံးသပ်တယ်ဒီ convention မှာမြန်မာနိုင်ငံကလိုက်နာမယ်လို့လက်မှတ်ထိုးထားတဲ့အချက်တွေကိုချတဲ့ဟာကိုတို့တို့ကကန့်ကွက်ဖို့အကြောင်းရှိမရှိဒါစဉ်းစားဖို့လိုတယ်ပေါ့နော်နောက်ဒုတိယချက်ကဘာလဲဆိုတော့အဲ့ကျွန်တော်တို့နိုင်ငံကခန့်တာမဟုတ်ဘူးကျွန်တော်တို့နိုင်ငံကအဆိုပြုတာပေါ့နော်အဲ့ဟောချက်ကအဲ့ဟောချက်ကိုကျွန်တော်ကအဆိုပြုတယ်သူရဲ့ separate opinion ဆိုတာသူကအဲ့ဒါထွက်ပါတယ်ထွက်တော့သူပြောထားတဲ့အချက်ကနံပါတ်1ကဒီ primary policy လို့ခေါ်တယ်ဒီဟိုတန်တရားရှိုံနဲ့ပေါ့နော် subject တင်နိုင်တဲ့အချက်ကအရန်ကို degree နိုင်တယ်နောင်လာမဲ့အဆင့်နေကြရင်တော့ဒီဂမ်ဘီယာဘက်ကတင်တဲ့ဟာတွေဒီခိုင်လုံမှုအားနည်းတယ်ဆိုတဲ့အချက်ကိုသူကထောက်ပြထားတယ်။နောက် ICJ ရဲ့ Vice President ဖြစ်တဲ့ဟိုတရားသူကြီးပေါ့နော်။တရားသူကြီးတူကလည်း Separate Opinion ထည့်ထားတယ်။သူထည့်ထားတာကဘာလဲဆိုတော့အဲ့ဒါကြီးလဲကျွန်တော်တို့အသေးစိတ်ကိုတော့ MRTV မှာကျွန်တော်လွှင့်ထားတယ်။ MRTV ဟို Facebook Page မှာလည်းဟိုကြည့်လို့ရပါတယ်။အဲ့တော့ဒီဟာကိုဘာလို့18ဦးလုံးကတညီတညွတ်တည်းချလဲဆိုတော့ Convention ရဟာတွေပြန်ထည့်ထားဖြစ်တဲ့အတွက်လို့ကျွန်တော်တို့ကပြင်ပါတယ်။အဲ့ဒါကိုလည်းကျွန်တော်ပြန်ရှင်းထားပြီးဖြစ်ပါတော့ဟုတ်ကဲ့ဟုတ်နောက်ဆုံးတစ်ခုပါဒီ ICJ ကကြားပြအမိန့်၄ခုချတဲ့အထက်မှာခုနလူမျိုးတုံးတက်ပြမှုမြောင်းမမြောင်းဆိုတဲ့ချက်နဲ့တက်ဆိုင်တဲ့အခြေခံချက်လက်တွေကိုမဖြတ်စည်းဖို့ဆိုတာပါတယ်လေဆိုတော့အဲ့မှာဒီတက်တဲ့ထောက်ထားတွေကိုထိန်းသိမ်းရမယ့်ကိစ္စနဲ့ပတ်သက်ပြီးတော့ဥပမာ IMM လို့မျိုးအဖွဲ့တွေပေါ့ဒီလွတ်လပ်တဲ့စုံစမ်းစစ်ဆေးရန်ရာလို့အဖွဲ့တွေကအမြင့်ပြင်းမှာလာပြီးတော့စစ်ဆေးမယ်ဆိုရင်ရောမြန်မာအစိုးရကလက်ခံမလားပူးပေါင်းဆောင်ရွက်မလားအဲ့ဒါကျွန်တော်တို့ကဂမ်ဘီယာကတောင်းဆိုတဲ့6ချက်ရဲ့နံပါတ်6ချက်က ICJ ရ professional measure မချဘူး။နံပါတ်6ချက်ကဘာတွေပြောထားလဲဆိုတော့ United Nation Fact Finding Body တွေနဲ့ပူးပေါင်းဆောင်ရွက်ရမယ်ဆိုတဲ့အချက်ပေါ့နော်။ဟို access ပေးရမယ်။ဟိုသူတို့ဝင်ခွင့်ပေးရမယ်။ပူးပေါင်းဆောင်ရွက်ရမယ်ဆိုတဲ့အချက်ကို ICJ ကဖြုတ်ထားတယ်။အဲဆိုရင်တော့ရှင်းပြီထင်ပါတယ်။ကျေးဇူးပါ။ကျွန်တော်မြန်မာနောက်ပါခင်ဗျာညနေလေးမှာဆိုတော့ICJ ကိစ္စတို့ ICOU ကိစ္စတို့နဲ့ပတ်သက်ပြီးတော့အစိုးရရဲ့ညွှန်ကြားချက်တိုင်းလိုက်နာဆောင်ရွက်မယ်လို့တက်မတော်ဘက်ကပြောထားတာရှိပါတယ်အစိုးရကဘာတွေများညွှန်ကြားထားပါလဲခင်ဗျာအဲ့တော့ကျွန်တော်တို့တမရာယုံဟာ statement ထုတ်ထားတယ်ဗျဘာဝင်တက်မတော်ကဝန်ကြီးချုပ်ကလည်းကျွန်တော်တို့ဘာညွှန်ကြားပါတယ်ထုတ်ထားတယ်စီပီတောင်စုရှင်းနေချုပ်ကလည်းဘာညွှန်ကြားပါတယ်ထုတ်ထားတယ်အဲ့တော့ကျွန်တော်တို့တမရာယုံ website ကိုပြန်ကြည့်ပေးပါအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ခုနပြောလို့တမရာယုံကညွှန်ကြားချက်ကိုဇန်နဝါရီလ21ရက်နေ့မှာထုတ်တယ်အဲ့နစတဲ့နေ့ညအပိုင်းမှာစစ်ဘူရီချုပ်ယုံကနေပြီးတော့ထုတ်ပြန်တယ်တမတော်ရဲ့သဘောထားပြီးရင်ပြည်ထောင်စုရှင်းနေချုပ်ယုံက20ရက်နေ့မှာထုတ်တယ်ဒီတမတော်ရဲ့ညွှန်ကြားချက်တိုင်းလိုင်းနာဆောင်ရွက်ဖို့အဲ့ညွှန်ကြားချက်တွေမှာလည်းပါပြီးသားပါအကောင့်ထည့်ဖို့အခြေအနေလေးပဲသိချင်တာပါအခုကျွန်တော်တို့အဖွဲ့ဖွဲ့ထားတယ်ကျွန်တော်နှစ်ပိုင်းရှိတယ်အဖွဲ့စုပုံချေကဥတွေကတမတော်သားတွေပါဝင်လုံခြုံရေးတပ်ဖွဲ့ဝင်တွေပေါ့နော်ဟိုကျူးလွန်တဲ့ပြစ်မှုတွေကြားရင်တော့တမတော်စစ်ဘက်ဆိုင်ရာတရားစီရင်နဲ့ဆိုင်တယ်
ဒီဘက်မှာဖြစ်တဲ့အရသားပေါ့နော်အာစာဒီလိုမျိုးကျွန်တော်အကြံဖက်ကြညာထားတဲ့အာစာအဖွဲ့ဝင်တွေပြီးရင်အရသားတွေဖြစ်တာနဲ့ပတ်သက်ရင်တော့ရှင်းလင်းကြုံရအောင်ဂိုင်းတွေရမယ်ဒီလိုနှစ်ပိုင်းခွဲပြီးတော့ညွှန်ကြားတာဖြစ်ဆိုတက်မတော်ဘက်ကစုံစမ်းစစ်ဆေးမှုတွေပေါ့ဟုတ်ဆိုအဲ့အနေထားလေးရောဒီသမရာရုံးကိုဗ ారి များတင်ပြလာရှိတယ်ပေါ့ဟိုအခုကျွန်တော်တို့ခုနကလည်းကျွန်တော်တို့ပြောလိုက်တယ်24ရက်နေ့မှာဒီစုံစမ်းစစ်ဆေးရေးစစ်ဆေးခြင်းနဲ့တရားစွဲဆိုခြင်းနဲ့ဆောင်ရွက်ဖွဲ့တယ်အဲ့မှာရှင်းလင်းကြုံကဥက္ကဋ္ဌဖြစ်တယ်စီဝရကြုံလဲပါတယ်တစ်ဖက်မှာကျွန်တော်တို့က ICO report ကိုခွဲရမယ်တမ်ဘရောနဲ့ဆိုင်တဲ့အပိုင်းလုံခြုံရေးတပ်ဖွဲ့နဲ့ဆိုင်တဲ့အပိုင်းပြီးရင်အရသားတွေနဲ့အာစာနဲ့ပတ်သက်တဲ့အပိုင်းဒီဘိုင်းကကျွန်တော်တို့ဒီပဲပြည်တော်စစ်နေကြုံဒီလိုမျိုးခွဲပြီးတော့လှုပ်မှာပေါ့နော်ချက်ချင်းတော့သူတို့လည်းလှုပ်နေပါပြီဟိုတမ်ဘရောကတရားစာရှင်းလင်းမှာပါလေဟိုဘုကျိုးတောင်းနိုင်ပြောထားပြီးဖြစ်တယ်နောက်တစ်ခုကဟိုပြီးခဲ့တဲ့အစိုးရတန်းလက်ထက်ဒီလိုနောက်ဆုံးတန်းနောက်ဆုံးနှစ်မှာပေါ့နော်ဆိုလွတ်လပ်ရေးနေ့မှာဘိုးရှုသပင်လိုခန္ဓာမျိုးလုတ်ပြီးတော့သမရကိုတက်မတော်ဘက်ကအလေးပြုတာတွေတက်ချုပ်ပါဝင်ပေါ့လုတ်တိုင်ရှိပါဒီနှစ်ကဒီအစိုးရလက်ထက်မှာလုတ်ဖို့ရှိလားခင်ဗျဟောဒီနှစ်ဇန်နဝါရီလုတ်ဖို့မရှိပါဘူးမရှိလို့လည်းကြော်လာပြီဆိုတော့ဘာကြောင့်များပါလဲခင်ဗျာဟိုဘာကြောင့်များလဲဆိုတော့ကျွန်တော်ဒါကမဖြစ်မနေလုတ်ရမယ်လို့မဟုတ်ဘူးဘိုးရှုသပင်ဆိုတာကကျွန်တော်တို့၅နှစ်တတန်းမှာအ ਨੇ ဆုံးတော့တစ်ချိန်တော့လုတ်တင်နေဆိုတော့သမရယူသိန်းစင်တော့လည်းတစ်ချိန်ပဲလုတ်တယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ2020မလို့ဖြစ်ရင်2021လောက်မလားပေါ့နော်ဒါကလူကြီးတွေဆုံးဖြတ်ပါလိမ့်နောက်တစ်ခုကဗီတိုရီယာမှုနဲ့ပတ်သက်ပြီးတော့ဒီဟိုပြည်ထရေးဘက်ကအရာရှိကြီးတွေရေးယူပေးဖို့ဆိုပြီးတော့သမ္မတထံစာတင်ထားတာရှိပါတယ်အဲ့ဒါဆုံးဖြတ်ချက်များကြားပြီလားခင်ဗျာဟုတ်ဆုံးဖြတ်ချက်မဟုတ်သူတို့ကတရားစွဲဖို့တင်တာတရားစွဲဖို့တင်တာတရားစွဲဖို့တင်တာဖြစ်တဲ့အတွက်ဒါကတော့ဟိုရှင်းနေများပါလဲမသိဘူးအဲ့နာမည်တော့ကျွန်တော်မေ့သွားတယ်အဲ့အနေတော့သူတို့ဘသူ့ကိုဆွဲပါဆိုပြီးတော့ပေးထားတယ်ဒါဟိုပေးရထားတယ်ပေါ့နော်ပေးရထားတာသူကသူဆွဲတာတော့တရားဥပဒေရုံတရားဥပဒေထုတ်လို့ဒီတိုင်းသွားလိုက်မယ်။ကျန်တာကတော့ကျွန်တော်တို့မူလပြောထားပြီးသားအတိုင်းပဲဖြစ်ပါတယ်။ဆိုတော့ပြည်ထောင်စုဝန်ကြီးရာထူးအပြောင်းလဲနဲ့ပတ်သက်ပြီးတင်းနေထွက်ပေါ်နေတဲ့ပုံမှာဘာမှပြောစရာရှိပါလဲခင်ဗျာ။ဟိုပြည်ထောင်စုဝန်ကြီးဒုရပိုလ်ကြီးကျော်စွေမူလဆက်ဖက်မူလတာဝန်ကြီးပြန်လည်တာဝန်ထမ်းဆောင်ဖို့ပေါ့နော်။သူ့နေရာမှာအခြားတရားဟိုအစားတို့ခံဖို့သမ္မတစီတင်ပြထားပါတယ်။သမ္မတစီတင်ပြထားတဲ့အတွက်ကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေရလောက်သွားဖို့ရှိပါတယ်။ဒါရီကတော့သူ့ဟာသူတရင်ထုတ်တဲ့ကအမိန်ထုတ်တဲ့ကသိပါလေ။ကျွန်တော်အေယာဝတီတရင်ဌာနတရင်တော်ထိုင်နေဆိုပါခင်ဗျာ။ကျွန်တော်ပထမဆုံးသိချင်တာပေါ့နော်ဒီရန်ကုန်လေစိတ်ကိုဒီတရုတ်လင်းရဲများနေဟိုဝင်နေပေါ့နော်။ညာဘက်ဆိုလည်းအစည်းအဝေးများစွာဝင်နေလို့ကျွန်တော်သိရပါတယ်။ညာဘက်ဆိုပိုများတယ်ပေါ့နော်။အဲ့တော့ဟိုဘယ်ချိန်ဘယ်ကာလောက်ထိဒီတရုတ်လေရင်ညာနေရန်ကုန်လေစိတ်ကိုဆင်းသက်မှုကိုခွင့်ပြုမလဲပေါ့နော်။နောက်ဘယ်လေချောင်းလိုင်းတွေကိုခွင့်ပြုထားသေးလဲပေါ့။အခုဥပမာဆိုရင်တချို့နိုင်ငံတွေမှာဆိုရင်အဲ့လိုလေချောင်းလိုင်းပိတ်သိမ်းတာတော့အမေရိကန်ဘာလို့ဆိုလဲရှိလာပြီပေါ့နော်။အဲ့တော့မြန်မာအစိုးရအနေနဲ့ဒီလေရင်ပြန်တရုတ်နိုင်ငံလိုင်းလေရင်တွေဟိုဘယ်လိုထိန်းချုပ်မလဲဆိုတာကျွန်တော်သိချင်ပါတယ်ခင်ဗျာ။ဟိုအဓိကအဲ့ဒါလဲကျွန်တော်တို့နားလည်မှုလွဲနေတော့ပေါ့နော်။နားလည်မှုလွဲနေတယ်။အဓိကကျွန်တော်တို့မြန်မာနိုင်ငံကပူးပေါင်းဆောင်ရွက်တဲ့ဒီလိုမျိုး flight ဟို agreement တွေရှိတယ်။အာဆီယံမှာကျွန်တော်တို့ open sky သဘောတူညီချက်တွေရှိတယ်။တရုတ်နိုင်ငံနဲ့တရုတ်အာဆီယံ၊နောက်တရုတ်မြန်မာပေါ့နော်ဒီလိုသဘောတူညီချက်တွေရှိတယ်။အထူးသဖြင့်ကတော့အခုဒီနာမည်အဓိကကျတာတော့ WHO ပေါ့နော်။ WHO ကဒီ virus ပြန့်နှံ့မှု outbreak နဲ့ပတ်သက်လို့ဟိုဟိုကမ္ဘာလုံးဆိုင်ရာ emergency state သူတို့သတ်မှတ်တယ်။သတ်မှတ်ပြီးရင်သူတို့ကဟိုဒီထက်ပိုပြီးတော့တင်းတင်းကြပ်ကြပ်ဆောင်ရမယ့်အခါကျရင် recommendation ဆိုပြီးတော့လာတယ်။အဲဒီလာတဲ့ပုံမှာကျွန်တော်တို့international civil aviation organization ဆို ICAO ပေါ့ ICAO ICAO ကနေပြီးတော့ဟိုကျွန်တော်တို့လေကြောင်းလိုင်းတွေကိုဟိုထိန်းသိမ်းကြမှာတာရှိတယ်ထိန်းသိမ်းကြမှာတာရှိတော့အဲ့တော့ကျွန်တော်တို့က charter flight ဟို schedule flight ပေါ့နော်ပုံမှန်လေရင်ခီးစဉ်တွေပြန်တန်းတဲ့အခါမှာဒီလေရင်ကျွန်တော်တို့စီအဝေမခံနဲ့လုတ်လို့မရအလားတူပဲယူရီးယားမှာလည်းဒီလိုပဲဝင်လာထွက်တာတော့ဖြစ်နေတယ်သို့တော့ဝင်လာတဲ့ပုံမှာတော့ကျွန်တော်တို့ WHO guideline ရာကျွန်တော်တို့ screen လုပ်မယ်စပရင်လုတ်တဲ့အချိန်မှာတန်တရားရှိတယ်ဆိုရင်ကျွန်တော်စောင့်ကြည့်မယ်ခုနလိုခွဲထားတာမျိုးပေါ့နော်ကွာရန်တင်းလုတ်တာမျိုးဘယ်သူနဲ့မှမတွေ့ရတဲ့နေရာမျိုးအဲ့ဒါမျိုးနဲ့ကျွန်တော်ကလုတ်တယ်နိုင်ငံခြားသားတွေဝင်လာရင်အဲ့တော့ဒီ flight နဲ့ပတ်သက်လို့ဥပမာဒီကနေ့ဝင်လာတဲ့ဟို China Southern Airline ပေါ့နော်ဒီ airline မှာတော့ဒီလိုမျိုးပါလာတယ်ဒီပါလာတဲ့လူတယောက်လူနာကလည်းကျွန်တော်စစ်စစ်နေဆဲဖြစ်တယ် confirm တော့မဖြစ်သေးဘူးပေါ့နော် suspect အဆင့်ပေါ့နော် confirm ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ကဒါဟို ICU ကတဆင့်ပေါ့နော်ကျွန်တော်ဒီလေကြောင်းလိုင်းနဲ့ပတ်သက်လို့ကျွန်တော်ညီနိုင်ရမှာလေးရှိတယ်အဲ့တော့တန်ကျန်တဲ့နိုင်ငံတွေမှာလည်းဥပမာဂျာမနီတို့ဘာလို့မှာလဲသူကသူ့နိုင်ငံသားတွေကိုသတိပေးတာတိုက်တွန်းတာလေးရှိတယ်တချို့ကြတော့တိုက်တွန်းပါတယ်ဒီဟာကိုသွားရောက်ခြင်းမပြုဘဲရှောင်ကျင်ကြဖို့
တချို့ကြလဲသတိပေးတယ်ဆိုပြီးတော့အလတ်ပေးတာမျိုးရှိတယ်အဲ့တော့ဒီ schedule flight တွေကိုဒီမြန်မာနိုင်ငံကိုမလာနဲ့ပိတ်ဆိုတာမျိုးတော့ဟိုလုပ်လို့မရအောင်လုပ်လို့မရတော့အဲ့ WHO ကလည်းဒီကာနဲ့ပတ်သက်လို့အရန်ကိုပို့ပြီးတော့စိုးရိမ်ရတဲ့နေသားဖြစ်လာပြီဆိုရင်သူက recommendation တွေထပ်ပြီးတော့ထုတ်မယ်ထုတ်ရင် WHO နဲ့ကျွန်တော်တို့ဟို ICU အင်ကာဟိုးနဲ့ညှိနှိုင်းပြီးတော့ထွက်လာလိမ့်မယ်အဲ့ဒါလည်းကျွန်တော်တို့ပြောပြမယ်ဘာလဲဆိုတော့အဲကျွန်တော်တို့မနေ့ကထုတ်လိုက်တဲ့ဒီဟိုကိုရိုနာကြောင့်ဖြစ်ပေါ်တဲ့အဆောက်အအုံရောဂါကာကွယ်ထိန်းချုပ်ကုသရေးဘိုးကော်မတီပေါ့နော်အဲဖွဲ့စည်းမိတ်မှာလည်းကျွန်တော်တို့ပါပါတယ်အဲ့ဒါရဲ့အပိုက်ဘလောက်လဲဆိုတော့အပိုက်နှစ်ပေါ့နော်အပိုက်နှစ်ညမှာကမ္ဘာ့ကျန်းမာရေးဘွယ် WHO နဲ့ International Civil Aviation Organizationအိုက်ကာဟိုးတို့ရဲ့ဆုံးဖြတ်ချက်အရအဖွဲ့ဝင်နိုင်ငံတွေဖြစ်အရေးယူဆောင်ရွက်ရမည့်လုပ်ငန်းစဉ်များကိုပူးပေါင်းဆောင်ရွက်ရမှာဆိုတာအဲ့ချက်ကျွန်တော်ထည့်လာတာဖြစ်တယ်။ဆိုလိုတာကဒီလိုမျိုး international ဟိုလေကြောင်းလိုင်းတွေနဲ့ပတ်သက်လို့နိုင်ငံတကာနိုင်ငံတွေကနေလို့ကိုယ်သဘောနဲ့ကိုယ်ပိတ်ပင်လို့တော့ထက်ပါတယ်။အဲ့ဒီ WHO နဲ့အိုက်ကာဟိုးကညှိနှိုင်းပြီးတော့ဒီအချိန်မှာတော့ဒီကသွားတဲ့လေယာဉ်တွေကိုပိတ်ပင်သင့်ပြီဆိုသူတို့က recommendation ပေးမယ်။သူတို့ကလည်းဟိုဟာပဲဟိုပိတ်ပါလို့ပြောလို့မရဘူး။ပိတ်ဖို့လက်မခံဘူးသူကအကြံပြုချက်ပေးတဲ့အချိန်မှာကျွန်တော်နိုင်ငံလိုက်နာဆောင်ရမှာဖြစ်တယ်။ဟုတ်။နောက်တစ်ချက်ကတော့ဒီတရုတ်နဲ့နည်းနည်းလေးထိစပ်နေတယ်ကျွန်တော်တို့ဒီကချင်ပေါ့နော်ဒီရှမ်းကနေဇက်ဂိတ်တွေပေါ့အစိုးရဘက်ကဘယ်လိုစီစဉ်ဆောင်မှာပိတ်ထားတာမျိုးရှိပြီလားအခုရုရှားဆိုလို့ရှိရင်သူ့ဘက်ကပိတ်လိုက်ပြီပေါ့နော်အဲ့ဒါမျိုးကျွန်တော်သိရပါတော့နေဇက်ဒေသလုံးကျုံရေးအတွက်အစိုးရဘယ်လိုစဉ်းစားထားလဲခင်ဗျာဒီ bias တက်ပတ်သက်ပြီးတော့အဲ့မှာလဲကျွန်တော်တို့ရှမ်းကချင်ပေါ့နော်ဝန်ကြီးချုပ်တွေကိုယ်တိုင်ကျွန်တော်ညွှန်ကြားထားတယ်သူတို့ကျန်းမာရေးဖွဲ့တွေနဲ့ခုနကလို screening လုပ်တယ်အဒါကတော့အစိုးရထိချုပ်တဲ့နေဇက်ဝန်ပေါ့တယ်အလားတူ EU ထိန်းချုပ်တဲ့နယ်စပ်ဝန်ပေါက်တွေလည်းရှိတယ်။အဲ့ဒီဘိုင်းကြီးလည်းကျွန်တော်တို့ကဟိုပြောထားတယ်အဲ့ဒီဖွဲ့တွေလည်းဆက်သွယ်ပြီးပြောထားတယ်။အဲ့ဒီဖွဲ့တွေမှာလည်းဟိုကျွန်တော်ကျမ်းမာရေးဘက်ကလိုအပ်တဲ့ဟိုအထောက်ကမ်းတွေလိုရင်လည်းပြောဒီမှာတော့စစ်ဖို့လိုတယ်ဆိုတာတချို့ကြတော့လည်းဟိုသူ့ဘသူ့သဘောနဲ့သူပိတ်တာရှိတယ်။ကျွန်တော်တို့ကတော့အခုလောလောဆယ်ပိတ်တဲ့အစင်တော့မရောက်သေးဘူး။ဒါပေမဲ့ဟိုကျွန်တော်တို့လောလောဆယ်အဝင်ထွက်ပေါ့နော်။တင်းတင်းကြပ်ကြပ်စောင့်ကြည့်ရယ်ပြီးရင်ပြန်ထွက်တာတွေပါပေါ့နော်။အဲ့ဒါတွေကိုအကုန်လုံးတော့တောက်လျှောက် watch လုပ်နေတယ်။ဟောအဲ့တော့ကြက်ကဒီမြမအတိုင်းုံဒီပြည်ချင်းကထုတ်ပြန်ထားတဲ့အထက်မှာဒီတရုတ်စိုးရခွင့်ပြုတာနဲ့ဟိုចောင်းသားတွေလေចောင်းသားတွေပြန်ပြီးတော့ခေါ်မယ်ပေါ့နော်ဖေဖော်ဝါရီလာဇန်ပိုင်းလောက်လို့တည်ရတယ်ပေါ့လေအခု update ကဘယ်လိုတည်ရရှိလဲဟိုတရုတ်နိုင်ငံညာယူထဏာရောမြမစိုးရအောင်ចောင်းပြန်ထားတာရှိတာဒီចောင်းသားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အဖွဲ့မှာပြောသွားပြီပြောသွားပြီးတော့အားလုံးပေါ့ကျွန်တော်တို့ဘက်က12ယောက်သွားမယ် air crew က9ယောက်ပါမယ် security 2ယောက်ပါမယ်ကျန်းမာရေး2ယောက်ပါမယ်ကျွန်တော်တို့ဟိုထိုက်ရိုက်သွားမယ်ဝူဟန်လေစိတ်ကိုထိုက်ရိုက်သွားမယ်ဒီ63ယောက်ကိုခေါ်မယ်အဲ့ဒါလည်းကျွန်တော်ရှင်းပြီးသွားပြီဟုတ်ဒါမဲ့ဖေဖော်ဝါရီလ2ရက်နေ့မှာခေါ်မယ်ခေါ်ဖို့ညှိထားတယ်နော်ဟုတ်အဲ့တော့ဟိုဥစ္စာလေးပြောတဲ့အထက်မှာပါပါတယ်မန္တလေးမှာထားမယ်ပေါ့နော်ဟောအဲ့ဒီပြီးတော့14ရက်စောင့်ကြည့်မယ်ပေါ့ဆိုတော့အဲ့ဒီအခုမန္တလေးမှာထားမယ်ဒီစေယုံပါပေါ့နော်ဒီလူနေတဲ့နေရာတွေမှာရှိတဲ့စေယုံလားတခြားသီးသန့်လားဥပမာတချို့နိုင်ငံတွေမှာကျင်းသုံးတာဆိုလို့ရှိရင်မျိုးတွေကိုမခေါ်ဘူးပေါ့နော်ခေါ်မယ်နဲ့လေစိတ်မှာပဲအဲ့လိုမျိုးလုပ်တာမျိုးတွေရှိတယ်အဲ့တော့ဟိုဘယ်လိုစဉ်းစားထားလဲပေါ့တခြားအလိုနီလန်းပေါ့အဲ့ဒါတိတန်စေယုံပေါ့နော်တိတန်စေယုံဖြစ်တယ်တိတန်စေယုံဆိုအရင်တော့ကျွန်တော်တို့စာယောဂါအောက်ပရိတ်ဖြစ်တော့ကလည်းအဲ့စေယုံမှာကျွန်တော်တိတန်ထားခဲ့တာရှိတယ်အဲ့ဒါကိုပဲအခုကျွန်တော်တို့ပြန်ပြုပြင်ပြီးတော့လှုပ်ထားတယ်ခုမန္တလေးတိုင်းဒေသကြီးဆိုတာတာဝန်ရှိသူတွေပြင်ဆင်ထားတယ်အားလုံးရောက်တဲ့အချိန်မှာဒီဟာကအရင်တော့စာစတုံးကလည်းအဲ့လိုမျိုးကွာရန်တင်းလှုပ်ထားတဲ့နေရာပေါ့နော်အဲ့ကြောင့်လို့အဲ့နေရာကိုကျွန်တော်ရွေးတာဖြစ်တယ်ဟုတ်ကဲ့ပါနောက်တစ်ခုကဟိုငញ្ញိုင်းကိစ္စပါပြီးခဲ့တဲ့ရက်ကဒီဖားပေါ်မှာကန်နူးဘကကာမဲကာမိုင်းဆဲပြီးတိုက်ခိုက်တဲ့အတွက်ပေါ့နော်ဒိုင်ယမူးတယောက်ကြာသွားတယ်ပေါ့လေအဲ့တော့ဒီလိုမျိုး NC ထုတ်ပြီးသားအဖွဲ့တစ်ဖက်နဲ့ဒီလိုဖြစ်တာကိုမျိုးဆိုတော့ဒီငញ្ញိုင်းလုံခြုံရေးထိခိုက်မှာကိုအစိုးရအနေနဲ့စိုးရိမ်မှုရှိလားနောက်ဘလို့ညှိနှိုင်းမှုတွေဝင်ရောက်ပြီးမလဲပေါ့နောက်ပြီးတော့နောက်တစ်ချက်ကပြဿနာကတော့ဒီ KNB နဲ့မှာဒီတက်မတော်ကလမ်းဖောက်လို့ဖြစ်တာပေါ့နော်အဲ့တော့ဒီလမ်းဖောက်တာနဲ့ပတ်သက်ပြီးတော့အစိုးရရဲ့သဘောထားကိုဘလို့ရှိလဲခင်ဗျအဲ့ဒါလဲကျွန်တော်တို့KNU ကတတ်တချင်းတွေ့ဖို့ကျွန်တော် NRBC ကိုတင်ပါတယ် NRBC ကနေပြီးတော့ကကကြီးကိုကျွန်တော်ပို့ပါတယ်အဲဒီကြားမှာကျွန်တော် NRBC ကနေပြီးတော့ KNU နဲ့တက်မတော်နဲ့ bilateral ပေါ့နော်ပြုစုံတာလည်းကျွန်တော်ဆောင်ရွက်ပေးတာရှိတယ်နောက်ချက်ကတော့အခုလမ်းဖောက်ရေးကိစ္စပေါ့နော်လမ်းဖောက်ရေးကိစ္စနဲ့ပတ်သက်လို့လည်း KNU ကသဘောထားတင်တယ်တွေ့ဖို့သဘောထားတင်တယ် NRBC ကိုတင်တယ် NRBC ကနေပြီးတော့ကကကြီးကိုပေးတယ်ကကကြီးကမှဘသူတွေ့ဆိုတော့ရက်တွေပိုင်းနဲ့သူတို့ပြန်ကြည့်တယ်ကြီးတဲ့ပုံမှာအတိုင်းမှုနဲ့ပေါ့နော်တိုင်းမူနဲ့နှစ်ကြိမ်ရှိပါပြီလမ်းဖောက်တဲ့ကိစ္စညှိနေတာဒီကာလမှာလည်းခုနဖြစ်သွားတဲ့ဖြစ်စဉ်ပေါ့နော်ကင်မရာဘက်ကလည်းသတင်းထုတ်ထားတယ်ပြည်ဘက်ကလည်းပြန်ပြောထားတယ်အဲ့ဒါနဲ့ပတ်သက်လို့လည်းတို့ bilateral ညှိနှိုင်းမှုတွေလုပ်ဖို့ကျွန်တော်တို့တော့ပြောထားတယ်ပေါ့နော်အဲ
Now the Chakara di Abia put in a fee for it so yeah, in a two wish of Java, Java San Di Dubai. အဲ့ဒါကတော့ကျွန်တော်တို့ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့မှာဘောနော်10ရက်နေ့မှာကျမပြီးလုပ်ခဲ့တဲ့ရှစ်ချိန်မြောက်ဂျိုင်းစီယန်စီဝေးအဲ့ဒီစီဝေးမှာဆုံးဖြတ်ချက်ရှစ်ချက်ရတယ်အဲ့ဒီရှစ်ချက်မှာကျွန်တော်တို့အဲ့ဒါပြီးတော့ဘယ်နှပိုင်းဂျိုင်းစီယန်ပြီးတော့ကျွန်တော်တို့ဖောလိုအပ်မီတင်ကျွန်တော်တို့လုပ်တယ်လုပ်တဲ့အချိန်မှာဟိုဒီဂျိုင်းစီယန်ဆုံးဖြတ်ချက်ရ
စသည်ဖြင့်ကျွန်တော်တို့ timeline အစိုးရဘက်ကအဆိုပြုတယ်ဆိုပြုခဲ့တယ်ပေါ့နော်အဆိုပြုတဲ့ပုံမှာ EU ဘက်ကချက်ချင်းသူတို့အဆုံးဖြတ်ပေးဖို့ခက်တယ်သူတို့တက်မှပြန်ထိုင်မယ်ပြန်ထိုင်ပြီးရင်ကျွန်တော်တို့ပြန်တွေ့မယ်ပြန်တွေ့မယ့်ရက်ကိုကျွန်တော်တို့29 38ဆိုသတ်မှတ်ထားတယ်သတ်မှတ်ထားတော့ကျွန်တော်29မှာတွေ့ဖို့ညှိလိုက်တယ်ညှိလိုက်တော့တပ်မတော်ကလေးလက်ဘက်ခက်ခါကြီးလေးလက်ဘက်ကဒီသတင်းပတ်မှာလှုပ်တယ်29 38သူတို့အရာရှိကြီးတွေတက်ရောက်ဖို့ခက်ခဲရှိတယ်ရှိတယ်ဆိုတော့ကျွန်တော်တို့ပြန်ညှိတယ်ပြန်ပြီးတော့လာမဲ့ဖေဖော်ဝါရီလ10ရက်နေ့3ရက်နေ့ကျွန်တော်ရန်ကုန်မှာတွေ့ပါမယ်။အဲ့တွေ့တဲ့ခါကျရင်ကျွန်တော် GICN ဆုံးဖြတ်ထားတဲ့ရှစ်ချက်တရားကိစ္စတွေကျွန်တော်ဆွေးနွေးမယ်။ပြီးရင် timeline sequencing ကျွန်တော်ချမယ်။အစိုးရဘက်ကအဆိုပြုထားတဲ့အစီဝေး timeline ပေါ့နော်။အစီဝေး timeline ပေါ်မှာ EU ဘက်ကကောင်တာဟိုအစီဝေးအဆိုပြုချက်ချိန်စရာထွက်လာမယ်။အဲ့ပေါ်မှာကျွန်တော်တို့ကပြန်ညှိရမယ်။နောက်ဟို GICN မှာပါတဲ့ကျွန်တော်တို့ framework agreement ပေါ့နော်။ဥပပေါင်းသဘောတူချက်တွေကျွန်တော်ညှိဖို့လည်းရှိတယ်။ကျန်တဲ့အပိုင်းတွေပေါ့ပြောရရင်တော့ဒီရှစ်ချက်လုံးကိုကျွန်တော်ပြန်ညှိဖို့ရှိပါတယ်။ဟုတ်နောက်နောက်သိချင်တာကဒီခုနဥစော်ကြီးလည်းပြောသွားပါတယ် ICU ရောဖုန်းနံပါတ်ဆိုတက်မလို့လည်းအကြောင်းကြားထားတယ်ပေါ့နော်။ဟိုအင်းနေကိစ္စဆိုရင်တက်မလို့ကဆက်ပစ်တရားနဲ့ဆက်တယ်။ဦးဒါပြင်းကိုလည်းဆက်ပစ်တရားနဲ့ဆက်တယ်။ဒါပေမဲ့ပွင့်လင်းမြင်တာမှုအားနေတယ်ပေါ့နော်။အဲ့တော့ဟိုတချို့ကထောက်ပြတာကတော့ဒီလိုမျိုးလျက်သားတွေတက်ခံကိစ္စဆိုရင်ဒါအရက်ဖက်တရားနဲ့ဖြစ်စီပေါ့နော်။ဟိုဆက်ပစ်အရက်ဖက်ပိုးအောင်တဲ့တရားနဲ့ဖြစ်စီဆက်တင်တာမျိုးပေါ့နိုင်ငံတကာလည်းစောင့်ကြည့်များမျိုးဆိုတော့အဲ့တော့ဘယ်လိုတရားရုံးမျိုးဖြစ်မလဲခုနကတော့နှစ်ပိုင်းခွဲပြတော့ကျွန်တော်ကြားပါတယ်အဲ့တော့ကျွန်တော်တို့ကနိုင်ငံတကာနိုင်ငံမှာအဓိကပါလဲဆိုတော့ Facebook အခြေခံဥပဒေပါ Facebook အခြေခံဥပဒေကမာသာလောဖြစ်တယ်အဲ့ဒါမှပြီးတော့မှ existing law တွေရှိတယ်ကျွန်တော်တို့ကတော့ common law တွေပေါ့နော်အဲ့တော့ Facebook အခြေခံဥပဒေရာစစ်ဘက်ဆိုင်ရာတရားစီရင်ရာတတ်တတ်ခွဲထားတယ်ကျွန်တော်တို့အရက်ဘက်တရားစီရင်ရာတတ်တတ်ခွဲထားတယ် Constitution အရာကျွန်တော်တို့ပြောတာဖြစ်တယ်ပေါ့နော်အဲ့တော့ဒီကုန်မရှင်နဲ့စစ်ဆေးတဲ့အပိုင်းတွေမှာလဲပွင့်လင်းမြင့်တာမှုရှိဖို့အဲ့ခါမှာလဲအင်းတဲ့ကိစ္စစစ်ဆေးတဲ့အခါမှာလဲအဲ့ဒေသခံတွေပြည်သူတွေတရားရုံးမှာကြားနာမှုကိုတက်ရောက်ဖို့နောက်မီဒီယာတွေကတော့တရားရုံးတရားခွင်ထဲတော့ဝင်လို့မရဘူးအဲ့ဒါထွက်လာတဲ့လူတွေကိုမေးတာမြန်တာကျွန်တော်တို့ဒီနေပြည်တော်မှာဟိုအမှုရင်ဆိုင်တဲ့ကိစ္စတွေလိုမျိုးပေါ့အဲ့လိုမျိုးလုပ်ဖို့တော့ကျွန်တော်တို့ကအစိုးရအနေနဲ့တက်မတော်ကိုပြောထားတယ်တက်မတော်ကလည်းအတိုင်းလုပ်တယ်လို့သိရပါတယ်နောက်လာမဲ့ ICO report နဲ့ပတ်သက်တဲ့အခါတွေလည်းအလားတူပဲအဲ့လိုလုပ်ဖို့ရှိပါတယ်ဟုတ်ကဲ့နောက်ဆုံးပါခင်ဗျာဒီ ICJ မှာဒီနိုင်ငံပုဂ္ဂိုလ်ကဒီတရားသွားဆိုင်ဆိုင်တဲ့ခါမှာဒီလောက်တာတော့ဒီတက်တလာရဲ့ရခိုင်မှာဖြစ်တာပေါ့နော်တမတော်ကလုတ်ခဲ့တာဒါပေမဲ့အစိုးရကသာအတိုင်းငံကသွားပို့သွားရှင်းတယ်ပေါ့ဒီအဲ့တော့ဟိုတမတော်ကောက်ဝဲနေတဲ့ဒီအတိုင်းငံကိုလည်းဒီဟိုဝေဖန်ခံရတာပေါ့နော်အဲ့တော့ဒီလိုမျိုးလုတ်ကင်တဲ့အတွက်ဒီဆက်ဖက်ရက်ဖက်ဆက်ဆံရေးပို့ကောင်းလာမျိုးရှိလားအဲ့တော့ဟိုအဲ့တော့ခေါင်းဆောင်ကြီးတွဲဆုံတာမျိုးတွေရှိလားဒါအဲ့လိုမျိုးလုံရင်းနဲ့ဒီအစိုးရဘက်ကလုတ်ချင်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလမ်းကြောင်းရောကြောက်လာတယ်လို့ထင်လားခင်ဗျဟိုအဲ့ဒါကတော့တပ်ပတော်ကာကွယ်တာဟိုပြောနေကြတာပေါ့နော်အဓိကကတော့အတိုင်းငံသွားတဲ့ကိစ္စပေါ့နော်သွားတဲ့ကိစ္စကကျွန်တော်အဲ့မှာလဲထုတ်တာပါနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးစီးပွားဆိုအထူးသဖြင့်ကျွန်တော်တို့ဂျန်ဒိုဆိုက်ပေါ့နော်ကဘာမှာစိုးစိုးဝါးဝါဖြစ်ခဲ့တဲ့ဂျန်ဒိုဆိုက်ပေါ့အဲ့မှာလဲစိုးစိုးဝါးတယောက်ကမေးသွားတယ်လူမျိုးတုံးတပ်ဖြတ်မှုဆိုအဲ့တော့ဘာသာပြန်လွဲတာပေါ့နော်ဘာသာပြန်လွဲဆိုအရင်တုန်းကကျွန်တော်လွတ်တော်ကိုတင်တဲ့အချိန်မှာဂျန်ဒိုဆိုက်ကိုဘလို့ဘာသာပြန်ထားလဲဆိုလူမျိုးပြုံးတိစဉ်သူကတက်ပြမှာမဟုတ်ဘူးမနေနိုင်အောင်ဟိုရွှေပြောင်းဖြစ်တာပေါ့နော်နည်းနည်းလူကြီးရောကြအောင်လုပ်တာတို့စသည်ဖြင့်ဒါတွေကလည်းဂျန်ဒိုဆိုက်မြောက်တယ်အဲ့တော့လူမျိုးပြုံးတိစဉ်မှုလို့ဟိုးအရင်ကလူကြီးတွေကပါတာပြန်ခဲ့တာအခုကျွန်တော်တို့စီမှာအခုပြောနေတဲ့သုံးလုံးနေတာလူမျိုးလုံးတက်ပြမှုဆိုတော့ဟိုနားလည်မှုလွဲသွားနိုင်တယ်လွဲသွားနိုင်တော့သက်ဆိုင်ရာကင်တွေရတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေအထူးသဖြင့်ပေါ့နော်အုပ်ချုပ်ရေးဘက်ကလူတွေစိတ်ထဲမှာလည်းတက်ပြမှာကျွန်တော်ဆိုင်ရောက်တယ်လို့ထင်ကြတာအမှန်မဟုတ်ဘူးပေါ့နော်အဲ့ဒီချက်တွေကျွန်တော်တို့ convention မှာထိုးကြရတဲ့အတိုင်းကျွန်တော်တို့ဘာသာပြန်တာကလူမျိုးပြုံးနေစဉ်ဘူးလို့ဘာသာပြန်တာသို့တော်အဲ့လိုမျိုးကဘာမှာနိုင်ငံတကာမှာပြန်ကြည့်လိုက်ရင်ဒီကိစ္စနဲ့ပတ်သက်လို့ဖြစ်မြောက်ခဲ့တဲ့နိုင်ငံတွေရှိတယ်တော်တော်လည်းဒီချိန်အထိအဲ့နိုင်ငံသားတွေပဲသွားသွားတကဘာလုံးမှာအဲ့နှစ်ပတ်လည်းရောက်လာရင်အခမ်းအနားတွေလုပ်တယ်ဒါမျိုးတွေလုပ်ကြတယ်အဲ့နိုင်ငံသားတွေကိုယ်တိုင်ကလည်းဒီပေါ်မှာနားတယ်အဲ့လိုဖြစ်ခဲ့တယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံကဒီလိုမျိုးအဆိုးအဝါဆုံးကျွန်တော်ဆိုင်ဆိုတဲ့နံပါတ်ကြီးနဲ့တွဲတိသွားဖို့ဆိုတာက
နောက်လာမဲ့ကျွန်တော်တို့သားစဉ်မြေဆက်အကုန်လုံးဒုက္ခရောက်မယ်နိုင်ငံတမိုင်းလည်းတော်တော်လေးဆိုးရွားသွားမယ်နေတာဖြစ်တယ်ပေါ့နော်အဲ့တော့ဒီ ICJ မှာဆွဲတာကတက်မလို့ဆွဲတာမဟုတ်ဘူးဒီ NLD ဆိုးရွားကိုဆွဲတာလည်းမဟုတ်နိုင်ငံတော်ကိုဆွဲတာပေါ့နော်အမြဲပြည်ထောင်စုသမ္မတမြန်မာနိုင်ငံဆိုတဲ့နိုင်ငံကိုဆွဲတာဖြစ်တဲ့အတွက်အဲ့ဒါကိုကာကွယ်တာဖြစ်တယ်အဲ့တော့ပြောသူများတွေဝေဖန်နေသလိုမျိုးလည်းမဟုတ်ဘူးအဲ့မှာလည်းကျွန်တော်တို့အတိုင်းအတာပုံကုန်တယ်ပုံမလင်းလင်းပြောတယ်နိုင်ငံတကာမီဒီယာတွေပေါ့နော်လူ့ကိုယ်ရေးဖွဲ့စည်းတွေမှာအဲ့ report တွေမှာမပါတဲ့ဒါတွေကဘာကြောင့်ဖြစ်လဲအာဆာရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ဖြစ်လာတယ်ဆိုတဲ့ narrative ကိုပြောလာနိုင်တယ်ပေါ့နော်ပြောလာနိုင်တော့အဓိကအဖြစ်တော့နောက်ပိုင်းမှာနိုင်ငံတော်တိုင်ဝမ်ပုဂ္ဂိုလ်ကိုယ်တိုင်သွားပြီးတော့ရှင်းတဲ့နောက်ပိုင်းမှာပေါ့နော်ဟိုကြီးတာတော့ကြီးကြတာတော့နိုင်ငံတကာမီဒီယာတွေတော့ရေးကြမှာပဲတိုးတော့အဲ့ဒါကိုအထူးလေးထားပြီးတော့စောင့်ကြည့်တာကတော့ကဘာမှာရှိတဲ့ policy maker တွေပေါ့ဥပမာသမ္မတရုံးဝန်ကြီးချုပ်ရုံးနိုင်ငံခြားရေးဝန်ကြီးဌာနဒီပိန်ခုံးကိုလေးထားပြီးတော့ကြည့်ကြတာရှိပါတယ်ပြီးရင်နောက်ပိုင်းနိုင်ငံကလည်းတုံးနေလေပြန်ကြည့်လိုက်ပေါ့နော်ပြန်ကြည့်လိုက်တိတိတသာလေးဟိုဖြည်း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 ချင်းတော့ရောက်သွားချက်ချင်းလည်းငင်း positive တော့ကျွန်တော်တို့ကြောင်းပြန်လန်လို့တော့မရဘူးအဲ့တော့ narrative နိုင်ငံကခင်းချင်းထားတဲ့ဒီဇာတ်ကြောင်းကိုကောင်တာအနေနဲ့လုံးလို့ရတယ်ဆိုတဲ့အနေအထားလေးဖြစ်သွားတယ်ပေါ့နော်ဟိုတက်မတော်နဲ့ပူပေါင်းဆောင်ရွက်မှုကတော့အခုတက်မတော်သတင်းစာချင်းလင်းဝင်မှာလည်းပြောနေပါတယ်ပြောနေတော့ဒီအစိုးရရဲ့ညွန်ကြားချက်တိုင်းသူတို့လိုက်နာဆောင်ရွက်နေပါတယ်ဆိုတာပြောတယ်နောက်အခါအားလို့ဆိုတာပေါ့နော်ကျွန်တော်တို့တက်မတော်ကာဝေးစီချုပ်တမ်တော်ကတာဝန်ရှိတဲ့လူတွေနဲ့ကျွန်တော်တို့အစိုးရကတာဝန်ရှိတဲ့လူတွေနဲ့တွဲဆုံပြီးတော့ရှင်းလင်းတာတွေလည်းရှိပါတယ်ခက်တော့ပါဟုတ်ငလာပါဗျကျွန်တော် assignment ဒီနင်းစာပါဗျရင်းနိုင်ပါပေါ်လေးပါ IDJ တရားရင်ဆိုင်ရတဲ့လုပ်ငန်းစဉ်ပါလေဒီတွားရောက်ရင်နိုင်တဲ့ခါမှာမြန်မာနိုင်ငံဘက်ကဟိုကုန်ကြားတဲ့ဇယိတ်ဘလောက်အလုံးစုပေါင်းဘလောက်ရှိမလဲပြီးရောငှားရဲနဲ့ရှိနေပေါ့တူဦးကအဲ့လိုပေါ့ဘလောက်လောက်ကုန်ကြားလဲအဲ့လားလေအထူးပေါင်းလေးသိချင်ပါလေဗျဟုတ်အဲ့ဒါကတော့လောလောဆယ်ကျွန်တော်တို့နိုင်ငံတော် budget ကသွားတယ်အဲ့လောက်ပဲကျွန်တော်တို့ပြောလို့ရပဲပေါ့နော်အသေးစိတ်ကတော့ကျွန်တော်လောလောဆယ်ထုတ်ပြန်ပြီးလို့မရှိသေးပါဘူးဟုတ်နောက်တစ်ခုကလေကျွန်တော်ဒီဗီတိုးရီးယားအမှုနဲ့ပတ်သက်ပြီးတော့လေဒီတရားရုံးစီရင်ရေးလုပ်ငန်းစဉ်ကလည်းပြီးသွားပြီပေါ့တနည်းအားရှိတဲ့ဟိုတရားခံလည်းလွတ်မြောက်သွားပြီပေါ့လေအဲ့တော့ဒါကိုအရင်ကလည်းနိုင်ငံတော်အကြီးအကဲတွေကစောင့်ကြည့်နေတယ်ပြောတော့လေဟိုလက်ရှိအနေဒါဒီနိုင်ဟိုပါပေါ့နိုင်ငံတော်အကြီးအကဲတွေကစောင့်ကြည့်နေဆုံးပဲလားပြီးသွားရင်ဒီအစိုးရအနေနဲ့ပေါ့ဒီအမှန်တရားပေါ်ပေါက်ဖို့ဒီကျွန်းလုံးနဲ့တရားခံပေါ်ပေါမှုတွေဘယ်လိုလမ်းကြောင်းကနေပြီးတော့ဟိုဆက်လက်ကူညီပေးသွားဟိုလှုပ်ဆောင်သွားမှုရှိမလဲဆိုတာလေးသိချင်ပါတယ်။အဲ့ဒါလည်းရခိုင်ကျွန်တော်တို့2ကြိမ်3ကြိမ်လောက်ပြောထားပြီးဖြစ်ပါတယ်။အဲ့တိုင်းပဲခုလက်ရှိလည်းအဲ့တိုင်းပါပဲ။တစ်တလုံးမှာလည်းပြည်ထောင်ဝန်ကြီးဌာနအနေထားပေါ့နော်။ဒါလေးလည်းကျွန်တော်စောင့်နေတဲ့အခြေအနေရှိပါတယ်။ဟိုတရားအရင်ကပြောခဲ့တာတော့တရားရုံးမှာစီရင်နေတယ်အခုကအလုံးနဲ့ဟိုပြီးသွားပြီ။ဟုတ်ပါတရားဥပဒေအကြောင်းကလောက်ရမယ့်နည်းလမ်းတွေရှိပါသေးတယ်။ဟိုတော့ဟိုပြည်ရင်ဒီခရိုင်ကပြီးရင်သူကအစစ်စစ်ပြန်ပြီးတော့တက်တာမျိုးတွေလည်းရှိတယ်ပေါ့နော်။နောက်ဒါကိုဘယ်လိုမျိုးပို့ပြီးတော့ကောင်းမောင်အထောက်အကူပြုတဲ့ဟာမျိုးလုပ်မလဲဆိုတာစဉ်းစားနေတာတွေလည်းရှိတယ်။ဟုတ်အဲ့အဲ့လိုဆိုလိုချင်တာတမလာလုံးနေတဲ့ဒီဖြစ်စဉ်ပေါ်မှာဟိုစဉ်းစားနေတဲ့အကြောင်းအရာတွေရှိတယ်လို့ဆိုလိုကျွန်တော်တို့ကတော့ဥပဒေတိုင်းပဲပေါ့နော်။ဥပဒေလမ်းကြောင်းတိုင်းဖြစ်ရမယ်။အဲ့ဒါလည်းငဘောကလည်းပြောထားပြီးသားဖြစ်တယ်။တာဝန်ယူမှုတာဝန်ခံမှုဆိုတာလည်းရှိရမယ်ဆိုတာပြောထားပြီးသားဖြစ်တယ်ပေါ့။အဲ့လောက်ဆိုရင်ရပြီတင်။ဟိုရပောင်း60ပေါ့အဖြစ်မြင့်တရားယုံတက်ရမှာပေါ့အဲ့တက်ပြီးတဲ့နောက်ပိုင်းရောတကယ်လို့အဲ့ဟိုတက်ခံမပေါ်ပေါင်းခဲ့ရင်ဘယ်လိုလုပ်သွားမလဲဆိုတော့ကျွန်တော်တို့ကဟိုတရားဆွဲဖွဲ့စည်းမဟုတ်နော်ရက်တက်ဖွဲ့တရားဆွဲဖွဲ့စည်းဖြစ်တယ်ဘာလုပ်မလဲဆိုတာရက်တက်ဖွဲ့ကိုတိုက်ရိုက်မေးတယ်တမတာယုံကတော့ကျွန်တော်တို့အပေါ်ကနေမူရပါနော်ကြည့်တဲ့သဘောရှိတယ်ဆက်လက်စောင့်ကြည့်နေလို့မယ်ပါနော်ကျွန်တော်တို့တော့ကြည့်တော့ကြည့်တယ်အဲ့တော့လေတခုကဟုတ်ရည်အဲ့ဆိုတော့ပီတိုရီယာကိစ္စရည်နောက်တစ်ယောက်ခေးလိုက်ပေါ့ဟုတ်ကြာမှာကြာမှာဆာမင်ကုန်နေရဟုတ်အိုးတော်တယုတ်တမနာလာတဲ့ခရီးစဉ်မှာဟောကလေဒီចောင်းသားတွေကိုပေါ့နော်ဒီနေဘူးထဲမှာဆောင်းခိုင်းပြီးတော့ချူတူခိုင်းတဲ့ပုံမှာဒီပီတိုလူကအများစုကတော်တော်ဝေဖန်မှုရှိခဲ့ကြတယ်ပေါ့အဲဒါမဲ့ပညာရေးဝန်ကြီးဌာနဘက်ကတော့ပြန်ပြီးရှင်းလင်းလာတာသူတို့ဒါ volunteer အနေနဲ့ပေါ့လေဒီအတင်းအမတိုင်းဆီယာ movement နဲ့သူတို့ဒါ volunteer အနေနဲ့လောက်တာပေါ့ဟိုဒါပေမဲ့ပြည်သူတွေကလည်းဒီအရင်လက်ဆက်တွေကလည်းဒီလိုပုံစံလေးကျင်သုံးခဲ့တဲ့ဒီနေဘူးထဲမှာចောင်းကားတွေတို့ဒါအသုံးချရတယ်ပေါ့နော်အဲ့ဝေဖန်မှုကလည်းအရင်မြင့်တက်တော့နောက်ဒီနိုင်ငံတခြားနိုင်ငံကအကြီးအကဲတွေလာတဲ့ခါကျရင်ဒီလိုဖြစ်နေမဖြစ်အောင်တမလာရုံးနေနဲ့ဘယ်လိုများဟိုကင်မရာဘာမှရှိမလဲဆိုတာသိချင်ပါတယ်ဗျာအဓိကတော့အဲ့ဖြစ်စဉ်ကတော့ကျွန်တော်တို့သက်ဆိုင်တဲ့မိဘတွေပေါ့နော်ចောင်းသားတွေမကျေနပ်ရင်ကျွန်တော်တို့တမလာရုံးကိုတိုက်ရိုက်တိုင်ကြနိုင်ပါတယ်အတိုင်းပင်ခံရုံးကိုတိုက်ရိုက်တိုင်ကြနိုင်ပါတယ်နောက်တစ်ခုကတော့ចန္တာကတော့သူပညာရေးဝန်ကြီးဌာနတာဝန်ရှိတဲ့လူတွေရှင်းသွားပြီးဖြစ်တဲ့အတွက်အဲ့ပေါ်မှာထက်စစ်မေးခွန်းတွေပေါ်ရင်ပညာရေးရလူတွေပဲတိုက်ရိုက်မေးပါကျွန်တော်တို့တိုင်လာရင်တော့အရေးကြီးမှာဖြစ်တယ်ဟိုနောက်တစ်ခုကလေဒီအစိုးရတက်တန်းကလေဒီဟိုကုံဟိုပါပေါ့ဒီတနေ့ဝင်းကျင်လောင်မှာကြံတော့တာဆိုတော့ဒီ2020အတွင်းမှာဒီအစိုးရရဲ့ငြိမ်းချမ်းရေးအပေါ်မျှော်လင့်ချက်ကဘာများ
ဘလောက်ကြီးမျှော်လင့်တာလည်းမသိဘူးဗျာ။ဘာများဖြစ်မလဲမြို့သားကြီးသိကျင်ပါလေဟုတ်။အဲ့ဒါကျွန်တော်တို့ NCA လေးနှစ်မြောက်ပေါ့နော်။အခမ်းအနားမှာနိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ပြောသွားတာရှိတယ်။ပြည်ချာရေးလုပ်ငန်းစဉ်ရှေ့ဆက်မဲ့လုပ်ငန်းစဉ်၃ရပြောထားတယ်။အဲ့တော့နံပါတ်၁ကတော့လာမဲ့ပြည်ထောင်စုညီညာရေးညီလာခံမှာဘယ်ပုံစံသွားမလဲဆိုတာပြောထားတယ်။နံပါတ်၂ကတော့လက်မှတ်မထိုးတဲ့အဖွဲ့တွေနဲ့ကျွန်တော်တို့ပါဝင်လာအောင်ကြိုးပမ်းမယ်ဆိုတာပြောထားတယ်။နံပါတ်၃ကတော့ကျွန်တော်တို့ peace တပီးတယ်ပေါ့နော်။ဒီတိုင်းသားဒေသတွေမှာဒီဟိုတိခတ်ရစဲရေးပေါ့နော်။ညီညာရေးသဘောတူစာချုပ်တွေပြီးသွားရင်ဖွံ့ဖြိုးတိုးတက်အောင်လုပ်သွားဖို့လည်းကျွန်တော်လက်ရှိလည်းလုပ်နေပါလား။အဒီအတိုင်းပဲကျွန်တော်တို့2010မတိုင်ခင်နေထားတော့ရုပ်ောက်ပေါ်မတိုင်ခင်တော့ဒီလုပ်ငန်းစဉ်300ကိုဟိုဇောက်ချပြီးလုပ်သွားပါပါ။အခုလည်းလုပ်လည်းလုပ်နေပါလား။ဟုတ်ကဲ့ဗျ။နောက်တစ်ခုကြတော့ဒီ IDC ရဲ့ဒီအမိတ်၄ချက်ပေါ့မနော်။ဒီပြောင်းချက်ခိုင်နေဖွံ့ဖြိုးရေးပါတီကဒီအထောက်အာဏာထိပါတယ်ဆိုပြီးတော့သူကဟိုຕ້ອງຕັດຖ້າແດ່ບໍອ້າຍອະປໍມາໂອຕໍາລາຍົງກະທີ່ໂຕລໍຕ້ອງຕັດແດ່ອັນໃດທີ່ບາແດ່ໂຫຢູ່ສາລະມາບລູຫມັດໂຫວ່າທີ່ມັນຢູ່ສາບາແດ່ບໍ່ດີບໍ່ຢາເຮົາອັນນັ້ນແຫຼະຄຸນນາຈົນຊິມຢູ່ສາໄປບໍເນາະອັນນັ້ນແຫຼະຈົນປີ້ຫຍັງເນາະຕະດິນດອກກະດູແດ່ມາອ້າຍນ້າຍຊິນແດ່ຊາລະດີຈົນເຮົາຕິນໄປແມ່ຈົນເຮົາຫນ່າຍງານກະດີສາຈົກວິນປີ້ດອອະຕິປິ້ດແດ່ດົງກະໂຫປາແກ່ແດ່ອັດແຊດດີໂຫໄດ້ແບບໂຫກັນພີຍາກະຕິນນາອ້າຍແທ້ບໍအဲ့တော့ဒီမြန်မာနိုင်ငံကလက်မှတ်ထိုးထားတဲ့သဘောတူထားတဲ့အချက်တွေကိုပဲပြန်ချတဲ့အတွက်အထူးပြီးတော့ကျွန်တော်တို့ကလိုက်နာစရာမလိုငကိုရဲတိုင်းလိုက်နာနေတဲ့ကိစ္စတွေဖြစ်တယ်။အဲ့ဒါကိုလည်းချင်းချင်းလင်းလင်းသိစေချင်တယ်ပေါ့နော်။နောက်ဟိုသူများတွေဝေဖန်နေတာရှိတယ်။ဟုတ်ပြီတကယ်လို့အာစာတိုက်လာရင်ခြေတော်ကိုကျိုးနဲ့တုတ်ထားမှလားပါလားဆိုတော့နိုင်ငံတကာမှာနိုင်ငံနဲ့နိုင်ငံတိုင်းကပေါ့နော်ကိုဟိုငယ်နေတွင်းမှာရှိတဲ့လူထုပေါ့နော်နေထိုင်သူတွေကိုကာကွယ်ဖို့အခွင့်အရေးရှိတယ်။အိုအဲ့ဒါဝေးစင်ကာဝေးဖို့ရှိတယ်အဲ့တော့ genocide convention ကိုလက်မှတ်ထိုးထားတဲ့နိုင်ငံတိုင်းကအဲ့လိုမျိုးတိုက်ခိုက်လာရင်ဘာမှလုပ်လို့မရဘူးဘယ်နိုင်ငံမှမထိုးဘူးမြန်မာနိုင်ငံကလည်းဒီလိုမျိုးဖြစ်လာရင်တော့အခမ်းအနားမဟုတ်ဘူးသို့တော့ဟိုစီနက်ကန်နဲ့ဥရိနဲ့ညီတော့ကျွန်တော်လုပ်ဖို့တော့လိုတယ်ပေါ့နော်အဲ့တော့ဟိုနှုတ်ပေါ်ရင်တော့သူတို့ပြောတဲ့အတိုင်းဆိုရင် genocide convention ထိုးထားတဲ့နိုင်ငံတိုင်းကခြေထောက်ခြေချုပ်မိနေတဲ့သဘောဖြစ်တယ်ဟိုနိုင်ငံတိုင်းမှာလည်းဒီလိုမျိုးဖြစ်လာရင်တော့ response လုပ်တာရှိတယ်ဒါချိန်မုန်းတာတွေလုပ်ရတာပဲပြီးတော့ကျွန်တော်တို့ကိုယ်တည်းကတိုင်းနာတာတိုင်းနာမယ်ဆိုတဲ့အချက်တွေလိုက်လဲလိုက်တာနေတဲ့အချက်တွေကိုချမှတ်တာဖြစ်တယ်။အဲ့ဒါလေးကိုကြည့်လိုက်ရင်တော့ရှင်းသွားမှာပေါ့နော်။ဟုတ်။နောက်ဆုံးမင်းကပါဗျာ။ဒီ ICO ရဲ့အစီအစဉ်တန်းကလေဒီနိုင်ငံတကာစာမျက်နှာမှာညီမနိုင်ငံရဲ့ပုံရိပ်ဟိုမှိတိမ်မှုအတွက်ပေါ့နော်။ဘယ်လောက်ထိအရေးပါတယ်လို့ပြီးတော့ဒီတမလောင်းနေနဲ့ချွတ်မြင်နေမသိပါဘူးဗျာ။အဲ့ဒါလေးသိချင်ပါတယ်ဟုတ်။အဓိကကတော့အခုဟိုကုနာ RFA ရမေးတဲ့ First Finding Mission တို့ပါတော့ report တွေ report ချင်းရှင်းကြည့်လိုက်ပါနော်။သူကဘာလဲဆိုတော့အပြောစကားတွေကို hearsay ပေါ်မှာခြေခံပြီးတော့ဆွဆွဲပြောကြတဲ့ဟာတွေဖြစ်တယ်။ ICO report ကတော့သူလူပေါင်းဘလောက်ပေါ့နော်။အဲ့ဒါကြီးလဲ ICO ကျွန်တော် summary လဲထုတ်ထားပါတယ်။မြန်မာပြန်လဲထုတ်ထားတယ်။သေချာဖတ်ကြည့်ပါ။နောက် incident 13ခုလဲကျွန်တော်ထုတ်ထားတယ်။အဲ့လိုမျိုးတိတိကျကျစုံစမ်းစစ်ဆေးဖော်ထုတ်တဲ့ report ဆိုတာအခု ICO ကပထမဆုံးပဲ။အဲ့တော့ဒီပေါ်မှာလဲ EU တို့ဂျပန်တို့စသဖြင့် statement တွေထုတ်နေတာရှိတယ်။ဟိုနောက်တချို့တန်တမန်တွေပေါ့နော်။ဒီလိုပြောကြတာရှိတယ်အဲ့ဒီပေါ်မှာ ICO report ပေါ်မှာ credibility ပေါ့နော် credibility ဘယ်လောက်ရှိလဲဆိုတာတဖြည်းဖြည်းချင်းတော့ကျွန်တော်တို့ကဒါအဖြစ်မှန်နေပဲဒီတိုင်းပဲကျွန်တော်တို့ဟိုယူဆတယ်အဲ့ပေါ်မှာလည်းနိုင်ငံတကာကလည်းဒီပေါ်မှာအသိမှတ်ပြုမှုတွေရှိတယ်ပေါ့နော်အဲ့တိုင်းမျိုးဖြစ်ချင်ပါဘူးဟုတ်ကဲ့ကျွန်တော်တန်းထောင်ပါမျက်စိမှသတင်းဌာနပါခုနကတော့ဥစ္စာထိပ်ပြောသွားတယ်မှာဒီကားဒီဝန်ထမ်းတွေအတွက်ကားပါမစ်တွေကိစ္စကိုဆိုင်းငံ့ထားတယ်လို့ပြောတာပါဆိုင်ငံ့ထားတယ်ဆိုတဲ့ကိစ္စမှာခုနကပြောတယ်မှာဇက်ကဇက်ကတခါတည်းပြန်ပြီးလူကြီးတွေတုံးတက်တယ်လို့ပြောနေတာဆိုတော့ဝန်ထမ်းတွေဘက်ကလည်းဒါနဲ့ပတ်သက်ပြီးတော့ဟောပါဖြစ်တယ်လို့တစ်ဖက်ကလူတွေကဒီဟာတော်တော်လေးကိုကျွန်တော်နိုင်ငံမှာရိုက်ခတ်ထားကိစ္စဒါကငါလုံးဝဟိုဒီအစိုးရတန်းအတွင်းမှာမလုံးတော့ဘူးအတွက်ဟိုစဉ်းစားနေစဉ်းစားချင်လားခင်ဗျာမဟုတ်ဘူးကျွန်တော်တို့ကအခုလူကြီးတွေကပြန်တုံးတက်တယ်ဆိုတော့ဘယ်လိုတုံးတက်လဲဆိုတော့ကျွန်တော်တို့ပင်စင်သွားတဲ့လူတွေပေါ့နော်ကျွန်တော်တို့အဓိကယူရတာကနိုင်ငံဝန်ထမ်းတွေပြည်စံသောကန်ဒီဝန်ထမ်းတွေဒီနိုင်ငံတာဝန်ကိုဒီလိုမျိုးအပြည့်ပြည့်မှုတစုံတရာမရှိဘောနော်ထမ်းဆောင်တာပြည်သူဝန်ထမ်းကောင်ဆိုတာ26နှစ်တပ်ဖက်မှာ25နှစ်ဆိုစစ်မှုထမ်းကောင်ရတယ်အရက်ဖက်မှာ26နှစ်ဆိုရင်ပြည်သူဝန်ထမ်းကောင်ရတယ်အဲ့ဒီပြည်သူဝန်ထမ်းကောင်ရတဲ့လူကမင်းနေမရှိရဘူးပြည့်မှုကျူးလွန်တာတွေမရှိရဘူးစီကံဖောက်ပြက်မှုတွေမရှိရဘူးအဲ့လိုလူတွေကိုပေးတာအဲ့လိုမျိုးစီးနေကန်းနဲ့နေထိုင်နေကောင်းကောင်းမွန်မွန်လုပ်ကင်လာတယ်ပင်စင်သွားတော့မယ်ဒီဝန်ထမ်းတွေကြရင်နိုင်ငံတော်ကစုံတရားပေါ့နော်အတိမတ်ပြုတဲ့အနေနဲ့ချိမြင့်နေတဲ့အနေနဲ့လုပ်မယ်ဆိုပြီးတော့စခဲ့တာသို့တော့စီဝါကုသန်းအဲ့မှာဟိုစာတွေထွက်တာတွေရှင်းတာတွေကနည်းနည်းလေးဟိုအလွန်ကြုံဖြစ်နေအလွန်ကြုံဖြစ်နေတော့ကျွန်တော်တို့ကပြန်ပြီးတော့အခုလူကြီးတွေကပြန်ပြီးတော့ဒါကိုစိုက်ကန့်ထားလို့ပြောလိုက်တယ်အဲ့ပေါ်မှာဘယ်လိုလုပ်ရင်ဥပမာပြည်တွင်းမှာရှိတဲ့ဟိုရှိုးရုံးသမားတွေပေါ့နော် SKD သမားတွေသူတို့ကလည်း
ဒီပေါ်မှာသတင်းစာရှင်းလင်းပွဲတွေလုပ်တယ်ငါးကောင်မှုတွေလုပ်တယ်နောက်ဆုံးကျွန်တော်တို့နိုင်ငံတော်သမ္မတနဲ့အတိုင်ပင်ခံပုဂ္ဂိုလ်စီစာရေးတင်တယ်အဲဒီစာရေးလည်းကျွန်တော်တို့ဖတ်ရပါတယ်အလားတူပဲ PP တွင်းကမော်တော်ကားတင်သွင်းနေတဲ့လူတွေနဲ့ပေါင်းပြီးတော့လုတ်ကင်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိတယ်အဲဒီအဖွဲ့တွေကလည်းကျွန်တော်တို့အတိုင်ပင်ခံနဲ့သမ္မတကြီးစီကိုစာရေးတင်တယ်အဲ့စာပါတဲ့အချက်တွေကိုလည်းကျွန်တော်ပြန်သုံးသပ်တယ်ပေါ့နော်သုံးသပ်ပြီးတော့အခုကျွန်တော်တို့အကြံပြုအဖြစ်ကြည့်လိုက်ရင်ပါလို့ဆိုတော့ပင်စင်တနည်းတနည်းကိုသွားတဲ့လူကဥပမာပြီးခဲ့တဲ့အစိုးရ2016ဆက်ကွန်ဆိုရင်ဟို4000ကျော်ရှိတယ်4300ပြီးရင်2018ဆိုရင်4300ရှိတယ်နှစ်စဉ်ပေါ့နော်2018မီနီဘတ်ဂျက်ဆိုရင် 2300 ရှိတယ်ဒါ6လဘတ်ဂျက်လို့ပြန်2018ဆို4300ရှိတယ်2019 20အခုနှစ်ခံမှန်းတာဆိုရင်ကျွန်တော် 4300 ကျော်ပြင်ဆင်သွားဖို့ရှိတယ်။နောက် 2020-21 ဆိုရင် 4000 ခွဲကျော်ပြင်ဆင်သွားဖို့ရှိတယ်။အလားတူကျွန်တော်တို့ရှင်းနှစ်တွေပြန်ကြည့်လိုက်တယ်ပေါ့နော်။အဲ့တော့2017-21မှာဆိုရင် 5000 ကျော်ပြင်ဆင်သွားတယ်။နောက် 2012-13 မှာဆိုရင် 6000 ကျော်ပြင်ဆင်သွားတယ်။ 2013-14 ဆိုရင် 4800 ဆို 5000 နီးပါးသွားတယ်။45မှာဆိုရင် 48,000 ပေါ့နော်ဒါလည်း 5,000 ဒီကွာသွားတာ15 16မှာဆိုရင် 4,400 ကျော်သွားတယ်အဲ့တော့တနည်းတနည်းကိုပင်စင်သွားတဲ့ဝန်ထမ်းတွေက 4,000 ခွဲပေါ့နော်ပြန်ပြအဖြစ်ပြန်ကြည့်လိုက် 4,000 ခွဲလောက်ရှိနေတော့ဒီထဲမှာမှပြည်သူဝန်ထမ်းကောင်းရတဲ့ဝန်ထမ်းဘယ်လောက်ရှိလဲဆိုတော့အဲ့ဒါကျွန်တော်တို့ဝန်ကြီးဌာနတွေကိုစာရင်းတောင်းထားတယ်ပြည်ထောင်စုအဖွဲ့ကတောင်းထားတယ်တောင်းထားတဲ့ဟာတွေကအခုဒီနေ့သတင်းစာရှင်းလင်းပွဲမလုပ်ခင်ချိန်ဒီအပြည့်စုံမရသေးဘူးမရတဲ့ပုံမှာမှကျွန်တော်ပြည်သူ့ဝန်ထမ်းကောင်းရပြီပြင်ဆင်တော့ကန်ဒီဘယ်နှစ်လိုစာရင်းတွေကိုကျွန်တော်ပြန်ကြည့်အောင်ကြည့်ပြီးရင်ကဲဟုတ်ပြီလူဘယ်နှစ်တောင်းကဒီဟိုကားတင်လို့ကနေရမလဲအဲဆိုရင်ဒီဈေးကွက်ထဲမှာတက်ရောက်မှုကဘယ်လိုရှိမလဲဒါတွေကိုကျွန်တော်တို့ကပြန်သုံးသပ်နေတာဖြစ်တယ်ပြန်သုံးသပ်ပြီးမှဟိုပြောရရင်တော့ပုဂ္ဂလိကလုပ်ငန်းရှင်တွေလည်းထိခိုက်နေတာမျိုးအနည်းဆုံးဖြေရမယ်ပေါ့နော်အခွန်အနေနဲ့လည်းကျွန်တော်တို့နိုင်ငံတော်နေနဲ့နေနာဆုံးရှုံးမှုအနည်းဆုံးဖြေရမယ်နောက်ဈေးကွက်ရှင်ပြန်နိုင်စမ်းပေါ့နော်ဒီကွက်မှာကမောက်ကွားတွေမဖြစ်အောင်လဲဘယ်လိုနည်းနဲ့လုပ်မလဲဒီလိုမျိုးဖက်ပေါင်းစုံကျွန်တော်တို့ချင်းချင်းစဉ်းစားပြီးပါဘယ်လိုလုပ်မလဲဆိုတာဆုံးဖြတ်မှာဖြစ်တယ်အားကြောင့်လို့လောလောဆယ်စူပါကူးစားအောင်လည်းပြောထားတယ်ဒီကိစ္စဆိုင်ငံ့မှာကြတ်ထားပါပေါ့နော်အဲ့လိုပြောထားတာဆိုင်ငံ့မှာဆိုတာကျွန်တော်တို့ဒီနှုတ်မိတ်နဲ့ဆိုင်ငံ့တာလားတရားဝင် official စာနဲ့ဆိုင်ငံ့ခဏလားကျွန်တော်တို့နှုတ်မိတ်နဲ့ဆိုင်ငံ့တာပဲနောက်တစ်ချက်ကဒီကိုလာဘိုင်းရက်နဲ့ပတ်သက်ပြီးခုနကလည်းအစမှပြောသွားတယ်ပေါ့ဖြစ်စဉ်နေညွှန်းပြောသွားတယ်အဲ့မှာဆိုရင်မြို့အဲ့တော့ကျွန်တော်တို့နားလည်တော့နားလည်ဆိုတာပြည်သူတွေတိကျနေတဲ့ကိစ္စကကျွန်တော်နိုင်ငံမှာဒီကိုလာဘိုင်းရက်တကယ်အဲ့လူက90ခန်းတော့ဟုတ်မဟုတ်ဆိုတာကိုဟိုဒီစစ်ဆေးနိုင်တဲ့အနေအထားမျိုးကျွန်တော်နိုင်ငံမှာမရှိဘူးလို့ကျွန်တော်တို့အကြမ်းဖက်တည်ထားတာပေါ့နော်ဒီတက်ခွဲကနိုင်ငံထိုင်းပို့ပြီးမှစစ်ဆေးအောင်တည်ထားတော့ခုနကဒီဖြစ်စဉ်နေမှာဒီရာတွေကမရှိဘူးလို့အတည်ပြုနိုင်တဲ့အချက်ကဘလို့အခြေအနေတွေနဲ့အတည်ပြုပေးခဲ့တာလဲဆိုတာလေးသိချင်ပါတယ်ဟိုကျွန်တော်တို့သမရယုံမှာတင်ထားတဲ့ဒီအဖွဲ့လေဘိုးကော်မတီဖွဲ့ရတဲ့မှာပါတယ်အဲ့ထက်မှာကျွန်တော်တို့ကဟိုအပိုက်နဲ့ပေါ့နော်အဓိကအပိုက်နဲ့မှာပါတယ်ယောဂါကာကွယ်ကုသရန်လိုအပ်သောစိနစ်စီပစ္စည်း personal protective equipment and mask များပါဝင်တက်ခွဲခန်းသုံးပစ္စည်းများကိုတင်သွင်းနိုင်ပြမုတ်ကူညီဆောင်ရွက်ရန်ဆိုတာဒါဟိုကျွန်တော်လုပ်ဟိုအစုပ်ကဘယ်လိုရှိတယ်အဲ့အနေထားတွေပေါ်မှာမြင်ပြီးတော့ကျွန်တော် suspect သတ်မှတ်တယ်တကယ်အတည်ပြုနိုင်တဲ့ region ကကျွန်တော်တို့မြန်မာနိုင်ငံမှာလောလောဆယ်မရှိသေးဘူးအခုဒါပေမဲ့အဲ့ဒါ region ရအောင်လုပ်နေတယ်အဲ့တော့ဘန်ကောက်တမန်ဘုတ်ဟောင်ကောင်ကိုကျွန်တော်တို့ပို့ပြီးတော့အတည်ပြုရတဲ့နေသားဖြစ်တယ်အဲ့လိုမျိုးမပို့ဘဲနဲ့ပြည်တွင်းမှာပဲအတည်ပြုလို့ရအောင်လဲဟိုကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနကြိုးပမ်းနေတယ်ဟုတ်ကဲ့ဒီနောက်တစ်ချက်ကတော့အခုလက်ရှိကျွန်တော်တို့ဒီပြင်ပပေါ့မြေပြင်ခြေနေမှာတော်တော်လေးခရရနေတဲ့ဒီပညာရေးဝန်ထမ်းအနေနဲ့အဲဒီပညာရေးဝန်ကြီးဌာနကြားဆုံးဖြတ်ချက်တချို့ပါအဲ့တော့ဒီအကြောင်းဆိုတာလည်းဆောင်းမွေးဖြစ်တဲ့အချိန်ကိုနောက်ဆုတ်လိုက်တာနဲ့ပတ်သက်ပြီးတော့တော်တော်လေးပေါ့နော်လှုပ်လှုပ်ရှားရှားလှုပ်ရှားမှုတွေဖြစ်နေတာဥသို့ထုတ်လည်းတည်ပြီးသားဖြစ်မှာဟိုဖြစ်စင်တော့ဒီလွတ်တော်ကနေပြီးတော့အစိုးရကိုဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်အတွင်းမှာတွေ့ဆုံဆွေးနွေးပြီးတော့ဒါကိုညှိနှိုင်းမယ်ဆိုပြီးတော့မနေ့တော့ကပညာရေးမြင့်တူကော်မတီကတာဝန်ရှိသူတွေပြောပါတယ်ဆရာအဲ့တော့ဒီသမရယုံနေလည်းဟောဒီအခုဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တခုခုဆွေးနွေးနေတာမျိုးဒါမှမဟုတ်တချို့အခြေအနေတွေဘယ်လိုများရှိလဲခင်ဗျာအဓိကကတော့အဲ့ဒါနဲ့ပတ်သက်လို့နှစ်ပိုင်းရှိတယ်ဗောနော်နှစ်ပိုင်းဆိုတော့ပညာရေးဝန်ကြီးဌာနလုပ်တဲ့ဘွဲပါဟိုနေ့ကကျောင်းသားသမဂ္ဂကလေးတွေဆန္ဒပြတာကြီးဖြစ်တယ်ဗောနော်ဖြစ်တော့သူတို့ပြောတဲ့ဟာတွေကဘာလဲဆိုဟိုလူကြီးမသိလို့သိအောင်လုပ်တယ်ဆိုတာသဘောအဲ့တော့ကျွန်တော်တို့ကပြန်စီစစ်တယ်ပြန်စီစစ်တော့သမရနဲ့အတိုင်ပင်ခံစီကိုပို့ထားတဲ့စာတွေဗောနော်ကြာပြီလူကြီးတွေစီမရောက်ဘူးဗောနော်မရောက်တော့ဒီကိစ္စတွေလည်းကျွန်တော်တို့အခုဟိုကျွန်တော်တို့ရုံးပိုင်းဆိုင်ရာတာဝန်ရှိတဲ့လူနဲ့ပြန်ပြီးတော့စီစစ်မှုတွေလုပ်နေတယ်ဒါကတစ်ပိုင်း
Now the banyak orang guna lo penyayi wanita mana ni tu tu lo sulit ni dah isi de. Di kisah tema ho, kecuali kisah itu pukau kisah ni le pahre. Arah ini o jenaru tempia le penyayi wanita mana tempia le tempia le time ni o jenaru yeju boleh jenaru jodoh habis je de, bukan? Alah tu, ayi nasi tu tawon sih le, tawon sih le, selalu sih je yeju boleh penyayi wanita mana alup je de, tu selalu apa? Now guna lo o cawe ye o siluar le kisah, bukan? Tegasan yang betul lalu, guna lalu suni mesum lalu, jenuh suni bu jodohar. Eh, oh jenaya ni lah nama no. Di hari lalu aja juga jaga, di kiri lalu kisah suni bu lalu dapat sedap no. Eh, guna sana biar eh, oh cawu cawar ini ni lah. Eh, mah suni bu tu pekora dapat sedap. Eh, mah le amnya itu cawar ini ya kisah, jenaya kisah suni lalu jah lalu jenuh amnya ni. Hari lalu, jauhnya lalu suni ni lah yang biro, oh cici lalu lepas pulau lalu lah no. Jenaya pun ni kena lalu ni bah. ตอนนั้นเราสมัยก็มาดีกูที่จุดนั้นเราทำยานั่นเพื่ออะไรมั้งมาส่วนใหญ่จุดนั้นเราดีไอ้เจ้าบ้านเรามาดีจุดนั้นเราบีเรื่องเราเล่าตัวตรงนั้นสิ่งก็ไม่ใช่สิ่งนั้นทุกข์แค่เลยแล้วตอนแรกดีสิ่งนั้นนั่นเป็นแต่บีเราดีที่อายุมาบ่อยเราไม่จุดนั้นไม่ด้วยบุ๋มเนาะไม่ด้วยบุ๋มเนาะที่จะก็ดีแม่มาดีแม่มาเนี่ยมาบีเรื่องมาเพื่ออะไรก็ไม่ใช่เรื่องมาส่วนเราดีดีเพื่อที่จะ ตลอดเลยเช่นเดียวชาข้างสิ่งนั้นอะไรสักอย่างทุกอย่างจะดีมาบุบิติดีแต่ทุกอย่างก็เราดูอะไรส่วนไหนดีที่อายุมาจะเราถ้าเกิดยุ่งเส้นดามาชีดูบริอ่างมาชีดเอาเพื่อสิ่งเดียวตัวที่อายุนี่ตัวเราบริเนี่ยกูไปกูก้าวไปรอบจอดรามีอยู่ยืนยันรามีอยู่จนเราดูอะไรเออจนเราบีนี้ทุกเดือนสิ่งนั้นอะไรกูถ้าเกิดยุ่งเส้นมาเล็กขนาดนั้นเราบุบิติดูสารุมาบลูนี่นั่นนี่เนี่ยเชิงกันเราชีดมาดีกว่าเรา ไอ้มาป่าวเนี่ยดูดีบ่เนาะเพื่อสิ่งใดใดนั่นก็ง่ายๆโอ้ลีดาอยู่ที่อะไรดูดีจันทร์เทพไฟล์ระดับเช่นเดียวกันเนาะไอ้ระบบมาเลยที่ไหนเนาะระบบเอ็กซ์เพรสเลยดีกว่าเนาะยังจีสิกจานไหนจะเปล่าสิเลือดตัวดิมาพิจารณาไปพิจารณาเนี่ยง่ายๆดิมาพิจารณาบ่เข้าจันทร์เราโอ้ลูกด่ากันแล้วมันเด็กก็โอ้นั่นก็ไอ้เพรสไฟล์นี่ไม่ใช่เนาะบารุสอ่ะจันทร์เราระดับลูกเชียงทราบอยู่ชาติไหนจันทร์เราแล้วมันขังมือจะรับไปได้ ตัวเองตอนนี้ยาลงไหมไอ้ลูกนั่งเงินก็ยังจีเล่าได้สองสามสิบหกเล่าไหมสุดแล้วจันทร์เล่าได้พี่เด็กกูว่าตากูเล่าเสียชีเลยแล้วกูเล่าได้พี่เด็กไอซีโอยี่ดีไอซีจีมาเที่ยวสวยลูกยังสั่งพี่เช่นอะไรกูนั่งเงินก็สั่งลูกยังสั่งพี่เช่นอะไรไอเมไอซีโอยี่รบกวนจะส่งเรียกพี่ตัวทั้งกูรบอยู่เลยไหมตัวเองด้วยอยู่ยังไม่เล่าได้พี่แคมป์ยากาเมื่อสวยเก่งก็ยังได้จันทร์เราว่าพี่ว่าเองโอ้สังหารสิละนั่งท้องเสียชีเลยไอเนี่ยสาบีรอไอซีโ
တာမဟုတ်ကျေးဇူးတင်ပါဘာကျွန်တော်အောင်သူရပါခင်ဗျာ BBC ရပါဒီဥဝိတင်လွတ်လာတဲ့ပတ်သက်လို့ပါလေအမျိုးမျိုးပြောကြရည်တရုတ်သမ္မတပြန်လာတဲ့ချိန်မှာပြန်ပြီးတဲ့ချိန်မှာလွတ်လို့ဒါတရုတ်ကကူညီရယ်ဆိုပြီးတော့သုံးသက်တဲ့လူလည်းရှိလို့ဒီသတင်းတစ်ခုမှလည်းဖတ်ရပါတယ်ခင်ဗျာမြန်မာဆိုရဒီအိန္ဒိယဘက်ကအုတ်ချွေရုပ်ဘက်ကိုကုညီတောင်းလို့လွတ်လာတာလို့လည်းဖတ်ရတော့အဲဒီဥဝိတင်လွတ်လာဖို့အတွက်မြန်မာဆိုရအနေနဲ့ဘယ်သူကကုညီတောင်းခဲ့လဲဆိုတာလည်းသိကြပါတယ်ခင်ဗျာဟိုကျွန်တော်တို့ကနံပါတ်1ကဥဝိတင်နဲ့မကဘူးပေါ့နော်ကြံတဲ့ဟိုအပြစ်မဲ့ဖန်စီခံထားတဲ့လူတွေအလုံးအကျုံးဝင်ပါတယ်နံပါတ်2ချက်ကအဲ့ဒါကိုကျွန်တော်တို့ကဒီမြောက်ပိုင်းလေးဘွဲ့နဲ့တွေ့တဲ့အချိန်မှာတော့ A ဘက်ကပြန်ဆွန့်ထိတာကဒီ A နဲ့ဆက်သွယ်လို့ A လို့ယူဆလို့ဖန်စီထားတဲ့လူတွေပြန်လွတ်ပေးဖို့ပြန်ပြီးတော့ပြောတယ်အဲ့မှာကျွန်တော်တို့ပြောတာကဒီတက်မတော်ကဖြစ်စေပေါ့နော်ရဲရဖြစ်စေဒီလိုမျိုးဖန်စီတယ်ဆိုရင်လည်းကျွန်တော်တို့ဥပဒေနဲ့ညီပဲတရားရုံးတင်ပြီးတော့ဆက်စည်းတာဖြစ်တယ်ဒီတွင်မှာဥပဒေရှိတယ်ဒီစဲဥပဒေရအပြစ်ရှိတယ်ဆိုရင်အရေးယူခံရမယ်အပြစ်မရှိဆိုရင်တော့လွတ်မယ်တချို့လည်းပြန်လွတ်တာရှိတယ်အဲ့တော့နိုင်ငံတကာနိုင်ငံမှာဒီလိုတည်ဆဲဥပဒေနဲ့ညီစုံစမ်းဟိုဟိုစစ်ဆေးမှုတွေအရေးယူမှုတွေလောက်ရတာရှိတယ်ဒါကတော့အစိုးရအနေနဲ့လောက်ရတာအေအေကလောက်တာဒီဒါကသူ့ဟာသူဖမ်းနေလို့ဖမ်းနေတဲ့ဥပဒေမဲ့ဖမ်းတာဖြစ်တယ်အဲ့ဒါနဲ့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်တို့ဂျင်ဂျာကြီးကော်မရှင်ကနေမူလကအေအေနဲ့ညှိတယ်နောက်ပိုင်းကျတော့ကျွန်တော်တို့အေအေနဲ့မညှိတော့ဘူးအေအေကိုလည်းမပြောတော့ဘူးနောက်အဲ့တော့ကျွန်တော်အေအေခေါင်းဆောင်တွေကိုပြောခဲ့လဲဆိုတော့ဟုတ်ပြီခင်ဗျားတို့ဘက်ကဖန်ကန်တာတဲ့လူတွေရှိတယ်ဘာမှမဆိုင်တဲ့အပြစ်မဲ့လူတွေရှိရဆိုရင်နာမည်စင်ပေးကျွန်တော်တို့ NRPC ကိုစာရင်းနဲ့တင်ပြရင်ကျွန်တော်တို့ပြန်စီစစ်မယ်တကယ်အပြစ်မရှိဆိုရင်ပြန်လွတ်မယ်အပြစ်ရှိရင်တော့ဥပဒေနဲ့ညီရုပ်ခံရမယ်လို့ကျွန်တော်တို့ပြောခဲ့တယ်သို့တော့တတိယချက်တင်နဲ့နောက်ပိုင်းကျရင်တော့ကျွန်တော် AA ကိုကျွန်တော်တို့ငင်းကြိုင်းကော်မရှင်ကလည်းမပြောတော့ဘူးပြောရင်တော့အဲ့ပေါ်မှာလွှမ်းမိုးမှုရှိတဲ့နိုင်ငံတွေအဖွဲ့အစည်းတွေအဲ့ဓာတွေကိုကျွန်တော်တို့ပြောတယ်အဲ့ဓာတွေပြောတဲ့အတွက်အခုဟိုပြန်ပြီးတော့တစားတစားလွတ်နေတာကြီးလေအဲ့အကြောင်းပါတယ်ဗောနော်အဲ့တိုင်းပဲဟိုဖြည့်ချင်ပါတော့
No, di Victoria kaisa ma wali di clean and me top yoga di yada pwedi o di eri hane pwede wi trolley wi bina shi de. No, di tamra yole di mu sachi nere gule sele lo shan sele sangye nare shi de sorry. Di de gelu tamra yonga sangye shari sangye cha cha bi chuyin di kaisa liya pa wain la nai la kmea. Era ya ro chano guna pi cha bi shi paare bo no Victoria kaisa cha bi pyo ro bo. Okay, bide a shi de la. ကျွန်တော်မြန်မာနိုင်ငံသတင်းဌာနသတင်းတော်မင်းမင်းပါခင်ဗျာတခုပါပဲဆရာတော်တွေခင်ဗျာတရားခံပြည်တွေနဲ့ပတ်သက်လို့ကျွန်တော်မေးချင်တာပါဒီထင်ရှားတဲ့လူပုဂ္ဂိုလ်တွေဆိုဒီဥက္ကိုနီလောက်ကြံခံမှုအောင်ဝင်ခိုင်းပြီးတော့ဆရာတော်ဦးဦးရသူပြီးလို့ရှင်ဒီဘူးလဲဦးလားဆွေတို့လို့မျိုးပဲပေါ့နော်အော်ဒီအောင်ဝင်ခိုင်းတို့လို့ရှင်ဥက္ကိုနီလောက်ကြံခံရာဟိုရက်ကပဲ၃နှစ်ပြည့်သွားပြ
များပဲအဲ့တော့ဟိုကျွန်တော်တို့ဟိုမြန်မာနိုင်ငံရတက်ဖွဲ့တာဝန်ရှိတဲ့လူတွေလည်းဟိုကျွန်တော်တို့အကြီးအကဲတွေကပြောထားပါတယ်ပြည်ထရေးပေါ့နော်သူတပြည့်အဲ့လိုမျိုးတေခံပြေးရင်းနဲ့ပတ်သက်တဲ့ဟာတွေကိုဟိုဒီတိရောက်ပြီးအောင်ဖမ်းဖို့ပေါ့နော်အဲ့လိုမိသက်မိတိုက်တဲ့လူတွေမိဖို့လိုတယ်ဆိုတာမျိုးကျွန်တော်ပြောထားပြီးသားဖြစ်တယ်ကျန်တာကတော့ဒီရှောင်ပုံးနေတဲ့အနေထားပေါ့နော်သူတို့ဘယ်လိုမျိုးပေါ်ထုတ်လို့ရတာမရတာတော့ရတက်ဖွဲ့အပိုင်းဖြစ်တယ်အဲ့တော့ဘာကြောင့်မမိသေးလဲဆိုရင်တော့ရတဖွဲ့ကတာဝန်ရှိတဲ့လူတွေတိုင်းမိတာပိုကောင်းတယ်။ကဲအဲ့ဆိုရင်တော့ကျွန်တော်တို့ဒီနေ့ဟိုရှင်းလင်းပွဲအစီအစဉ်ပြီးပါပြီ။